အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာကော့စတိုရီ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော် channel ကနေအခုတင်ဆက်ပေးခြင်းတဲ့ဇလန်းလေးကတော့မုတ်ဆိုးဖိုးတေနှင့်နှင်းတောင်တန်းလွမ်းပုံမြင်ဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇလန်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာရာသီစက်ဝိုင်းကလည်းသူ့တာဝန်သူအခြေပြုံစွာလဲပတ်နေတာပေါ့ຫນွေမိုးဆောင်တလက်စီကူးပြောင်းပြီးပုံမှန်ကူးပြောင်းနေတယ်မပြောင်းလဲသေးသည်ကတော့ကျွန်တော်တို့ပဲကျွန်တော်ကလည်းရုံးမတော်တွင်လေးကိုဝင်အမဲလိုက်ပြီးရလာတဲ့တားကောက်များကိုရောင်းချစားတော့ဝန်ရေးပြဿနာကိုဖြေရှာရင်းနဲ့လည်းပြောင်းလဲနေတဲ့ယာတိဥဒု3မျိုးအလိုက်မိတိယာတိမှာလည်းမိတိမိဘုံအမဲလက်အမိဆိုတာသာတွေးဆပြီးတော့နေတာပေါ့တာဝကလည်းကုံဆုံဆိုင်ငယ်ကိုတီခင်းရောင်းချပြီးတော့လည်းအယောင်းဝယ်အဆင်ပြေဆိုင်ုံလည်းတိုးချဲ့ဆောက်ပြီးတော့ဆိုင်ကြီးဖြစ်လဲပြောင်းလဲလိုက်ပြီမြို့တိုင်ရင်လည်းကျွန်တော်တို့လင်မယားအတွက်လည်းအဝယ်စားတွေဝယ်လာပြီးကတော့တတ်ပါတယ်တောတိုင်ရင်လည်းညာဘက်မှာအသုံးပြု၍အဆင်ပြေမဲ့အကောင်းစားနှစ်ဘူးစီလက်နေတံမီတွေကိုလည်းဝယ်လာတတ်တယ်ကျွန်တော်ကရင်းနေချမ်းကြိုက်တယ်မှန်တိလို့လည်းလက်ဖက်ချောက်ကလည်းမပြတ်တမ်းယူလာပြီးတာပေါ့ကျွန်တော်ကအာနာရေပတ်စံပေးရင်လည်းညင်းတယ်တာဝခုလိုအကုသို့ကင်းတဲ့ကောင်းကောင်းဝဲအလုံးနဲ့အစဉ်ပြေးနေတာကျွန်တော်ကလည်းဝမ်းသာပီတိဖြစ်ရတယ်။အိမ်တော်ကြတော့တဲ့တာဝအတွက်လည်းခက်ကောင်းကောင်းလို့ဆိုရမှာပေါ့။မဟုတ်ရင်တော့နေဘူးမရှောင်းမိုးရွာမရှောင်းကျွန်တော်နောက်လိုက်အကုသို့အလုံးလုံနေရမှာလေ။တနစ်ခွဲဆိုတဲ့အချိန်တွင်အောင်ဖေးကလည်းကျွန်တော်တို့ရွာသားတယောက်ပေါ်မှာဖြစ်သွားခဲ့ပြီ။တွက်လက်ချက်ချပြီးတော့စိတ်သဘောထားကောင်းတဲ့အောင်ဖေးကလည်းလုံးစရာရှိရင်ဝိုင်းကူလုပ်တယ်စားစရာရှိရင်စားနဲ့တရွာလုံးကလည်းသူ့ရဲ့စားအိမ်တောက်အိမ်ဖြစ်ကုန်ပြီ။ကပိယာကြီးဦးတန်လုံးတယောက်ကလည်းအောင်ဖေးမုတ်ဆိုးလို့လုပ်တဲ့အတွက်လည်းနှမျောလို့မဆုံးဘူးပေါ့။ညာကောင်းပြီးတော့တင်လွယ်တက်လွယ်တဲ့အပြင်လိမ္မာရေးကြရှိနေတဲ့အောင်ဖေးကိုလည်းသူ့ပညာအမွေပေးလို့ရမှာတော့မုတ်ဆိုးလောက်ကသာစိတ်ဝင်စားနေတဲ့အောင်ဖေးကြောင့်လည်းအကုသို့အလုံးမလုပ်လို့စီရင်ရွေးလဲသူများအသက်သက်၍ဝစ်လင်ငရေရောက်တတ်တဲ့အကြောင်းတွေကိုလည်းပုံတို့ပတ်စနဲ့ပြောပြီးတော့ဆုံးမတော့လေအောင်ဖေးစိတ်ကမပြောင်းတဲ့အတွက်စိတ်ညစ်ရတာပေါ့အောင်ဖေးကလည်းညာအိမ်ရင်ဖုန်းကြီးเจ้าမှာတွားအိတ်တက်တယ်ညနေပိုင်းဥတန်လုံးနဲ့เจ้าမှာလှုပ်ရှားရှိတာဝိုင်းကူဆရာတော်ကိုအာယုံဆုံးကတ်ရန်ဥတန်လုံးနဲ့တူတူမနှက်စောထရင်ွေးကြိုးစုံဝိုင်းပြင်ဆင်လို့လည်းလောက်ကူညီရှာပါတယ်စုံညာဟင်းညာများကိုစားပြီးတော့မှလည်းအိမ်ကိုပြန်လာတယ်။အိမ်မှာလည်းကျွန်ုပ်မရှိရင်မနေသေးရများပါတယ်။ဘာကြောင့်လဲဆိုတော့သွေးမတော်သားမဆက်တဲ့အောင်ဖိနဲ့ကျွန်ုပ်ဇနီးကိုလည်းစိတ်ထင်ရတွေပြောဆိုမဲ့အရေးကိုလည်းကြိုးဆောင်ထားဟန်တူးတယ်။အမှန်တကယ်အောင်ဖိရဲ့စိတ်ကိုလည်းကျွန်ုပ်လေ့လာမိသလားကျွန်ုပ်တို့လင်မယားပေါ်မှာလည်းအကိုရင်းအမရင်းလို့သဘောထားတယ်။မိသားစုမေတ္တာငတ်မုန်နေတဲ့သူ့အတွက်ကလည်းကျွန်ုပ်တို့လင်မယားတော့မိသားစုပဲဖြစ်ပါတယ်။မဲလုံးစိတ်နေစိတ်ထားကလည်းလူကြီးဆန်နေမဲလုံးတို့မှာလည်းမိသားစုများတယ်လေ။သူ့ထံမှာအကိုနှစ်ယောက်အမတစ်ယောက်ရှိပြီးတော့မဲလုံးရဲ့အောက်မှာလည်းအသက်ဆယ်နှစ်ကျော်ညီမတယောက်ရှိအကိုတယောက်သာအိမ်အောင်ကြပြီးအိမ်ခွင်းနေတာစီးပွားရေးရလဲလဲကိုင်းလောက်ကြတာပေါ့လေရလဲတိတ်မများသလိုကိုင်းရလဲတိတ်မများတဲ့အတွက်လဲစားလောက်ရုံအဆင့်သာရှိတယ်လို့ဆိုရလိမ့်မဲလုံးကလဲအမဲလိုက်ရာနဲ့ရလာတဲ့သူ့ရဲ့ဝေစုများကိုအိမ်စားတင်တဲ့လောက်ချန်ခဲ့တာကိုလဲပြီးရင်လဲရောင်းချတင်တာရောင်းတာပေါ့ရတဲ့ငွေကြေးကိုလဲ၃ပုံပုံအိမ်ယုံ၂ပုံအက်ကျန်တဲ့တပုံကငွေကိုတော့သူ့ညီမလေးအတွက်အစားအသောက်ဝယ်စားများကိုလဲအသုံးဆောင်များကိုလဲဝယ်ပေးတတ်တယ်တောက်တဲ့စားတဲ့သူဖြစ်ပြီးတော့လဲအမဲလိုက်မထွက်ဖြစ်တဲ့ကာလာများမှာသူ့တောက်စားရန်ပတ်စံအတွက်လဲမုတ်ပြောင်းတက်လက်နဲ့ငှက်လေပြစ်တယ်လေအဲចောင်းတုတ်ကိုင်းပြီးရင်လဲရှင်းထောင်ကြောက်တောကြက်ထောင်ကြောက်အဲ့ဒါတွေဆင်ပြီးတော့လဲရလာတဲ့သားကောင်တွေကိုအိမ်ဟင်းစားဖဲကျွန်တော်အိမ်ဟင်းစားအတွက်ဖဲပြီးတော့လဲပူဓာတွေကိုရောင်းချသူ့စိတ်သူရှာတာပေါ့ကျွန်တော်ကလဲသူ့အခြေအနေကိုသိပြီးတော့ကျွန်တော်ကိုပေးစီရမလို့ចောင်းပြောရင်လဲမရသူ့သားကောင်ရလာရင်လဲလာပေးတတ်တယ်လေအဲသူ့ကိုတခြားအချိန်မုတ်ဘိုးပေးရင်လဲယူတော့လဲဟင်းစားလာပေးချိန်မှာမုတ်ဘိုးဆိုပြီးပေးရင်တော့တခါမှမယူမဲလုံးကလဲစကားနဲ့တယ်လေတော်ယုံစိတ်ညစ်စရာကိစ္စတွေကိုတခြားသူများကိုလဲမပြောတတ်တယောက်တည်းကြိတ်ခံစားတတ်တယ်လူငယ်များနဲ့လည်းမပေါင်းသင့်မဲနဲ့ကျွန်ုပ်ထံလာပြီးစကားပြောနေတတ်တာပေါ့သူထက်၃နှစ်လောက်ငယ်တဲ့အောင်ဖေကိုလည်းညီငယ်တယောက်လိုလျှော့ပေးပြီးပေါင်းတယ်တတိကောင်းပြီးတော့မဟုတ်မခံစိတ်ရှိသူလေကျွန်ုပ်ကလည်းတူမီတနက်ကိုမဲလုံးနဲ့အောင်ဖေကိုအသုံးပြုခွင့်ပေးတော့လေကျွန်ုပ်မဲပြင်းထားတဲ့ချိန်မျိုးမှာရွာအနီးပတ်ဝန်းကျင်တောများကိုသွားပြီးနှစ်ယောက်သားလည်းအမဲလိုက်တယ်တခါတည်းကမှတော့ဂျီလိုသားကောင်မျိုးရတတ်တယ်ဖို့တောကြောင့်လူကောင်မျိုးကလည်းမကြခဏရပါတယ်ကျွန်ုပ်တို့၃ယောက်ကလည်းနေ့လယ်ပိုင်းချိန်မှာအင်ရှစ်တည့်ရပင်ကြီးအောက်ကုပ်ပြစ်ပေါ်မှာဝိုင်းထိုင်ပြီးတော့လေလက်ဖက်ချောက်ကြကြခတ်ထားတဲ့ရင်နှီးချမ်းကိုနမ်းမြေပဲဇန်လုံးနဲ့ရောပကြိတ်ပြီးတော့ကြံတကာခင်းနဲ့လေတောက်ရင်းစားရင်းနဲ့ထွေရလေးပါပြောနေတာပေါ့ဟိုဒီအင်းကမုတ်ဆိုးဖိုးတီတို့အိမ်ဟုတ်ပါသလားခင်ဗျာဟုတ်ပါတယ်အထက်ဝင်ခဲ့ကြပါအိမ်ချန်ဝါကနေအသက်25နှစ်အရွယ်လူတစ်ယောက်ကလည်းအိမ်ထဲဝင်လာတာပေါ့အောင်ဖိနဲ့မဲလုံးကလည်းဧည့်သည်ထိုင်ရန်အတွက်နေရာဖယ်ပေးလိုက်တယ်လဲရှိလဲသာဖဏတ်နဲ့ဂျင်းမောင်းမိရှိမိုးပြရောင်ဂျင်းအိမ်ကြီးလက်ရှိကိုဝစ်ပြီးတော့လဲဘေးနားနှစ်ဖက်ကနေအပုပ်ကိုအနှဲငယ်လိတ်တက်နေတဲ့ဝစ်စုံဝစ်စင်ထားတဲ့လူစင်းကလည်းဧည့်သည်ပုံစံကလည်းအဲရောဗီဒီယိုရုံမှာကျွန်တော်တို့ကြည့်ရတဲ့ကောင်းပိုင်ပုံစံစကားရဲကမင်းသားတယောက်အတွင်ရှိနေတာလေမြင်းစီးပြီးတော့ကြာဖို့၆လုံးပြူပြီးရင်လဲကဘတ်တစ်ဖက်စီမှာချိတ်ထားမယ်ဆိုရင်တော့ကောင်းမိုင်နဲ့တထီရတဲ့တူသွားမှာလူစိမ့်ဧည့်သည်ကလည်းလွတ်နေတဲ့ကုတ်ပြစ်တစ်ဖက်မှာဝင်ထိုင်ပြီးတော့သူစောင်းလာတဲ့အုတ်ထုပ်ကိုပြီးရင်လဲလွယ်ပိုးထားတဲ့ကြိုးပိုးအိတ်ကိုလည်းကုတ်ပြစ်ပေါ်ချွတ်လိုက်တယ်။ယောက်ျားပိသားခံရတဲ့သူ့ရဲ့ရုပ်သွင်ကိုလည်းအုတ်ထုပ်ချွတ်လိုက်တဲ့ချိန်မှာမြင်ရတာပေါ့။အောင်ဖေးကလည်းငိမ့်နေတဲ့မိကိုပြန်မွှေးရင်းနှီးဟုတ်တိုးတဲနေတာ။အခီးဝေးကလာလာနဲ့တူတယ်။ကဲရင်းနှီးချမ်းလေးတောက်ကြီးရ။အကျန်တကာလေးလည်းစားကွ။ဟိုဒါနဲ့မုတ်ဆိုးဖိုးတွေဆိုတာ။အော်ကြုတ်ပါပဲညီ။ဘာကိစ္စတော့ရောက်လာတာလဲ။ဩအကူကမုတ်ဆိုးဖိုးတွေလား။ပြရတာဝမ်းသာပါတယ်ဗျာ။ကျွန်တော်နာမည်ရဲကျော်သူပါ။နေတာကတော့ရန်ကုန်ပေါ့ဗျာ။ဒ
然后呢，国父的嘛，可以为多些来看他的娘细了没得？我们细吧，我也叫对。我在高头里，表人倒闭坡的，倒人里了也坡的球了，就嘛倒人嘛，两边路路被漏撇的。啊，可以为的球，让俺家里面没来撇吧？哦，这种呢没有，隐隐匿匿过夜路被扣吧？哎，国父的我嘞，这种楼的苦劳干两边的，我不漏漏没有来过夜。对面新买买的表里的，这种朋友下午，这种呢来开这些那吧？好，过夜陪啊，陪我多路，对的兄弟买的表里来了。你们问哪，马上那到后头问多的，这种陪八问，阿龙表公家了。啊，马上那到后了。这种也两家二等奖的阿龙啊嘞，这种才用记得不？古朴的阿里都多比多，表贵你的苗行的苦，下个不得说。啊，提交你没有不露地的嘞，古爷爷。哦，你老把古朴的表送你的苗行来下着，阿里一拍嘛八的，五苗妹妹五年送米比多，马上那到古要铺的，古朴的两年没转来，提话题要哪个了吧？啊，没骗你们古爷，提个啥来小来铺为表姐呢？叫做卢组长嘛，刚刚米多马上那到干你老苗亏了，明天刚刚你不没来五遍，马上那到为哪系的，穿不起有数来这个嘞，阿妹妹，我讲路口嘞，卢大嫂卢艳丽嘞，都说提到为哪嘞，卢艳丽也讲我撇的，阿到啥到别的，然后嘞卢艳丽没有撇的，差不多第数嘞卢艳丽也是你的，卢艳丽嘞都说提到要了嘞，那么看嘛，都说把你那车哦，到对你妈嘞，为哪都慢的面，阿得心里也呢，变车款嘛不有，差不多第卢艳丽也没有嘞，为哪是的，穿不起的，你也得哭，那比如嘞，他爸爸陪俺呢，卢大嫂嘞，多对三年嘞，没有一遍，这没讲嘛有呀，这侬来么来年的路，过夜后嘞么多事情，这侬自家将来也就做了嘞，面那别多了不，一生那边撇的人牛嘞，这钱没到来的，这侬将我哪趟几杯吧，过铺的，这侬陪俺嘞，恁路嘞不得比着，三人比住你嘞，陆地呀，卡卡布啥子当然你提多比着嘞，谈那一帮面三人恁路来下嘞，阿皮谁过嘞，恁路下盘比着嘞，不如嘛下么对嘞，恁路下铺内都阿撇，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，恁路下对来点的人家啦呢，都路里有可比来多家啦片，这个巴龙啊，对面比着路见呐，第六呢，阿皮也是的呀，你这些，伊莫那白家，毛苏地呀，
လူရင်ကောင်းဆောင်ဆုံးပါတော့ပြီလို့ခံမှန်းမိတာပေါ့အဘမောင်တော်ကလည်းကုဒတိတက်ရှိထင်ရှားရှိနေမှန်းသိရတယ်ဒါနဲ့ကျုပ်စီကိုဘလို့ရောက်လာလဲဆက်ပြောပါဦးမောင်လုံးဆုံးတော့လည်းကျုပ်အနေနဲ့လည်းတိမ်မရှင်မမသိတဲ့ကျွန်ုပ်ရဲ့အဖေကိုလိုက်ရှာခြင်းနေအဲကျွန်တော်တို့မှာလည်းမိသားစုဆိုလို့တားဖောင်နှစ်ယောက်ပဲရှိတာအဖေအတွက်ဘလောက်စိတ်ပူနေမလဲဆိုတာတွေးကြည့်ဖို့ကိုဖို့တရားဒီလိုနဲ့ကျွန်တော်ကလည်းဟိမဝင်တာကိုသွားပြီးတော့လှိဝဲမျိုးအောင်လိုက်ရှာသူတွေကိုစပြီးစုံစမ်းတော့အဲကိုမျိုးမင်းဦးနဲ့လည်းဆုံးရတာလေသူစီကပဲကိုဖို့တေတို့ခကြီးသွန်းတော့အကြောင်းရည်သိရတယ်ကိုမျိုးမင်းဦးကပဲကိုဖို့တေရဲ့နေရာလိပ်စာကိုပြောပြီးတော့လည်းလမ်းညွှန်ပေးလိုက်တာကိုဖို့တေကိုရအောင်ခေါ်ပါတဲ့အဲ့ဒီလိုမှမဟုတ်ရင်လည်းအဲ့ဒီခကြီးသွားမဲ့အစီအစဉ်ကိုဖျက်လိုက်တယ်အဲကိုညီပြီးတော့လည်းကိုညီပြီးတော့လည်းလိုက်ပေးဖို့အတွက်လည်းအနူးညွန်တောင်းပန်ပါတယ်ကိုဖို့တေရဟိမဝင်နာကိုသွားလို့တဲ့ရဲကျော်သူရဲ့တောင်းဆိုချက်ကိုလည်းကျွန်ုပ်ထပ်မငင်းလို့တော့ကြောင့်ဟိမဝင်နာကိုသွားလို့တဲ့ရဲကျော်သူရဲ့တောင်းဆိုချက်ကိုလည်းကျွန်ုပ်ကလည်းထပ်ပြီးတော့ညင်းတော့လည်းမလိုက်လို့ဒီကတော့အမှန်ပဲလေရဲကျော်သူကလည်းကျွန်ုပ်ညင်းထားတာကိုလည်းလက်လျှော့ပြီးတော့ပြန်ပြန်စိတ်ကူးကလည်းမရှိပေးတီထိုင်ပြီးတော့ရင်းနေချမ်းတစ်ခွက်ပေးတစ်ခွက်ငှဲ့တော့နေကျွန်ုပ်ကလည်းဘန်ဒူရာအဖမောင်တော်တို့အကြောင်းကိုသိလို့စိတ်ကလည်းများနေပြီအဲ့ဒါကြောင့်လည်းစာအုပ်ဖွင့်ဖတ်တာပေါ့တို့မောင်ဖိုးတီအဖမင်းကိုမကြခဏသတိရပါမယ်ဆက်သွယ်ဖို့မဖြစ်နိုင်တာကြောင့်အခုလိုတိုက်တဲ့ဆန်ဆန်လူကြုံရလာတော့မှစာရေးလိုက်ပါတယ်ဘဏ္ဍလကြောင့်မင်းစီရောက်မှမှမသိပေမဲ့လည်းစာရေးလိုက်ခြင်းကလည်းမင်းအနေနဲ့တချို့ကိစ္စတွေသိတင်ရတယ်မင်းတို့ပြန်သွားပြီးတနည်းလောက်တော့ကြာမယ်ထင်တယ်ပြဿနာတစ်ခုစလာတယ်နောက်ထပ်လူရိုင်းမျိုးနဲ့တစ်ခုကလည်းအဘတို့နေတဲ့လူရိုင်းရွာကိုလာတိုက်ခိုက်တယ်လူရိုင်းကောင်းဆောင်ဥဆောင်ပြန်တိုက်ခိုက်တာကလည်းလာတိုက်တဲ့လူရိုင်းတွေအကြဆုံးများပြီးပြန်ထွက်ပြေးကြပြီမဲ့အဲ့ဒီတိုက်ပွဲမှာလူရိုင်းကောင်းဆောင်ကလည်းရန်သူရဲ့မြှားထိပ်ပြီးဆုံးသွားခဲ့တယ်ကောင်းဆောင်ကလည်းတားယောက်ကြလေးမရှိသေးတော့တမီးဖြစ်သူဘန်ဒူရာကိုလည်းကောင်းဆောင်ဖြစ်တင်မောက်ကြတယ်ဘန်ဒူရာကလည်းအခုလူရိုင်းကောင်းဆောင်ဖြစ်နေပြီမောင်ဖိုးတီမင်းပြန်သွားတဲ့အချိန်တော့သူတော်တော်ခံစားလိုက်ရတယ်မစားမတောက်နဲ့နေရောညပါငုံနေတာသူမင်းကိုတော်တော်ချစ်ချော်တယ်မောင်ဖိုးတီဘလို့မှလည်းချောမောင်နှစ်သိမ့်လို့မရတဲ့ဘန်ဒူရာကလည်းမင်းတနေ့ပြန်လာလိမ့်မယ်မောင်ဖိုးတေပြန်လာတဲ့ချိန်ကိုစောင့်မှုအသက်ရှင်နေဖို့လိုတယ်လို့ချောတော့မှသူထမင်းဟင်းနေပြန်စားတယ်မင်းကိုလည်းနေတိုင်းရွာပြင်ကတော့လေမှာသွားပြီးမျှော်တတ်တယ်မောင်ဖိုးတေနဲ့သူနဲ့မပြန်ခင်ညကလည်းနောက်ဆုံးတွေ့ခဲ့ကြတယ်တောင်ကုန်းလေးကိုလည်းညတိုင်းသွားတယ်လောက်ရကြတော့ဘန်ဒူရမှာကိုဝင်ရှိနေမှသိလိုက်တယ်အဲ့ဒီကိုဝင်ကတော့ဘသူကိုဝင်ထင်လဲမောင်ဖိုးတေမင်းနဲ့ရတယ်ကိုဝင်ပဲကျွန်ုပ်ကလည်းစာဖိုင်ရင်းနဲ့မျိုးလုံးပြူသွားတာပေါ့ကျွန်ုပ်ဘန်ဒူရပေါ်မှာလွန်လွန်ကျူးကျူးမကျူးလွန်ခဲ့တဲ့အတွက်လေကိုဝင်ကလည်းကျွန်ုပ်နဲ့ရတယ်ဆိုတဲ့အတွက်အံ့ဩတာပေါ့စာအုပ်လေးရထားရာကနေဆက်ဖက်ဖြစ်တယ်။မောင်ဖိုးတေအနေနဲ့ဘန်ဒူရပေါ်မှာညီမလေးတယောက်လိုသဘောထားပြီးစောင့်ရှောက်ခဲ့တယ်။အိမ်တော်ရှင်တယောက်ဖြစ်နေတာမို့လဲစီးဆောင်ခဲ့တာမို့လို့ဒီကိုဝင်ကမင်းနဲ့ဘလို့ရတာလဲတွေးနေမှာပေါ့။ဘန်ဒူရပြောတာကတော့မင်းတို့မင်္ဂလာဦးညမှာနှင်းပန်းသည့်အရက်တွေကြောင့်မင်းလူမဲမသိအောင်မူးတယ်တဲ့။မောင်ဖိုးတေအနေနဲ့မူးယူနေတဲ့ချိန်ဘန်ဒူရနဲ့လင်မယားအရာမြောက်ခဲ့တယ်။ဒီစာရင်းနေတဲ့ချိန်ဘန်ဒူရကလည်းအနားမှာရှိနေပါတယ်။သူမလိမ်ပါဘူး။ဘယ်ယောက်ျားလေးနဲ့မှဘန်ဒူရကလည်းပတ်သက်မှုမရှိတာအဖအတိဆုံးပါ။အခုကလေးကလည်းနှစ်နှစ်ကျော်လို့သုံးနေထဲရောက်တော့မယ်။အဖေချောအမေချောတော့လေကလေးကြီးလာရင်အတော်ချောမယ်စကားလည်းတော်တက်တယ်သူ့နာမည်ကိုလည်းအလာရလို့ပေးထားတယ်ဗန်ဒူရာကလည်းကလေးမွေးတဲ့နေ့ကလည်းနှင်းနေခါတိုင်းထက်ပိုကြနေတာကလည်းသူ့ကိုအလာရလို့ပေးလိုက်တာအလာရကလည်းတက္ကသဘာသာစကားနဲ့နှင်းလို့အတိတ်ပဲရတယ်မင်းကိုစောင့်နေတဲ့ဗန်ဒူရာတို့ကလည်းသားလေးတယောက်ရလိုက်တာကလည်းသူ့အတွက်မျှော်လင့်ချက်တွေပြန်ရှင်းတန်းလာတယ်ကလေးကိုလည်းမျက်စိရောက်ကနေအပြောက်မခံဘူးအတော်ချစ်တာအဖေတယောက်ရဲ့မြတ်တာအမေတယောက်ရဲ့မြတ်တာကိုပေးပြီးတော့အလေရလေးကိုလည်းပြုစုစောင့်ရှောက်တယ်မင်းเจ้าတွေကိုလည်းခလေးနားမလဲပြီမဲ့ပြောပြောနေတတ်တာပေါ့မင်းကိုလည်းသူတို့ကိုကိုရတဲ့နတ်ဖျားတွေလိုစံအာကြီးမသူလိုပဲပြောပြနေတာတစ်ဖက်မှာလည်းကျူးကျော်ပြီးတော့လာတိုက်ခိုက်တဲ့လူရိုင်းတွေကိုသူပဲဥဆောင်ပြီးတော့ပြန်တိုက်တယ်မောင်ဖိုးတေပေးခဲ့တဲ့တနတ်နဲ့ဘန်ဒူရာကလည်းကျူးကျော်လာတဲ့လူရိုင်းတွေကိုပြန်တိုက်တာမဟုတ်လို့ကျူးကျော်လာတဲ့လူရိုင်းတွေကလည်းတနတ်ကိုကြောက်လို့သာပြန်ပြေးတာလင်းရင်လစ်သလိုလာတိုက်ပြီးတော့ပြန်ပြေးတာပေါ့အခုကလည်းကြည်စံတဖြည်းဖြည်းနေလာပြီတနတ်သာပြေးလို့မရမှန်းသိရင်လေကျူးကျော်လာတဲ့လူရိုင်းတွေအလုံးရင်းနဲ့ဝင်လာကြမှာတေးကြတယ်ဒီတစ်ခေါက်တော့ပြန်လာခဲ့ပါဟောကဘန်ဒူရာလည်းမင်းကိုမျှော်နေသလိုအဖေကိုတခါမှမမြင်ဘူးတဲ့မင်းရဲ့သားလေးကိုလည်းတခါတော့လာတွေ့စီခြင်းပါတယ်ဟိမဝင်နာတနီယာကနေမောင်တောင်းမကြီးမရလည်းရေးနဲ့ရေးထားတဲ့စာကိုဖတ်ပြီးသွားတဲ့ချိန်စာရွက်ကန်ရင်းနဲ့ကျွန်ုပ်ကလည်းငြိမ်သွားတယ်တခါမှမခံစားဘူးတဲ့ထူးဆန်းတဲ့ဝေဒနာတစ်ခုကလည်းကျွန်ုပ်ရဲ့ရင်ထဲမှာခံစားရတာပေါ့ထိုခံစားမှုကလည်းထူးဆန်းတယ်လေကြည်နူးသလိုလိုဝမ်းနည်းသလိုလိုခံစားမှုကလည်းကျွန်ုပ်စိတ်ထဲမှာဖြတ်ပြေးနေတခါတရံသားသမီးရှိခဲ့ရင်ဘလို့ခံစားရမလဲဆိုတာစိတ်ကူးယဉ်ကြည့်ဘူးတဲ့ကလေးကိုဝင်ရှိစဉ်ကလည်းသားလေးလားသမီးလေးလားတွေးပြီးတော့ရင်ခုန်မယ်ကလေးအနာဂတ်တော့လည်းကျွန်ုပ်မဟုတ်ဆိုးတရားမဖြစ်စေရန်ပညာသင်ခိုင်းပြီးတော့လူယိုသေးရှင်ယိုသေးအလုပ်တစ်ခုခုလုပ်ခိုင်းရန်တွေးမိငွေပြီဆိုရင်လည်းကလေးကကိုလက်အင်ကပြည့်စုံရဲ့လားတွေးပြီးတော့လည်းစိတ်ပူပန်မှုတယ်ကိုလက်အင်ကလည်းစကားပြောမဲ့အရွယ်ရောက်ရင်လည်းစကားပြောတတ်ပါမလားဆိုပြီးတွေးပြီးတော့လည်းစိတ်ပူရတယ်ကျွန်တော်ဇနီးစိတ်ဆင်းရဲမှဆိုရတာကလေးနဲ့ပတ်သက်တဲ့စိတ်ကူးယဉ်မှုကိုဖွင့်မပြောတော့လဲကျွန်ုပ်ကလည်းစိတ်ကူးတွေယဉ်မှုတွေးမှုတရားလည်းအမှန်ပဲဖြစ်ပါတယ်အခုတော့လည်းသားလေးတယောက်ရှိနေသည်ဆိုတာမမျှော်လင့်မဲ့သိလိုက်ရတဲ့အခါကျွန်ုပ်ကလည်းစောက်တီးရမရဖြစ်သွားတာပေါ့။ตาလေးဘယ်ပုံစံရှိနေမလဲ။ตาကိုလည်းထွေးပွေ့ပြီးချီပိုးထားလို့တဲ့စိတ်တွေကလည်းဖြစ်လာတာပေါ့။စိတ်ကလည်းထူးဆန်းနေ။ตาသမီးမရှိစဉ်ကဘလို့မှမခံစားခဲ့ရတဲ့စိတ်ကလည်းตาသမီးရှိလာတဲ့အခါမှာတမျိုးတစ်ပုံပြောင်းလဲသွားတယ်။ပြေးသွားလို့ရတဲ့ခကြီးဆိုရင်လည်းကျွန်ုပ်အမြန်ပင်ပြေးသွားလိုက်ခြင်းနဲ့။ကိုကိုတီကိုကိုတီဟောဘာလဲကိုကြီးဘာပြောမလို့လဲ
ဟိုစာရွက်ကြီးကြည့်ပြီးတော့ငိုင်းနေလိုက်တာဗျာကြောက်ရွံ့ကြီးလိုပဲခေါ်မကြအော်မကြနဲ့ဟိုကျွန်တော်နဲ့လိုက်ခဲ့ပြီးပါလို့အေးတော်မယ်အမြန်သောဟိုတာလောက်တော့ကိုရဲရဟာတခင်နော်ဝမ်းသာလိုက်တာဗျာအလဲပတ်ဗီဇာရှောက်ဖို့အတွက်လည်းရန်ကုန်တခါလေးလိုက်ခဲ့တော့ကိုဖိုးတရကျွန်တော်ကလည်းတစ်ချက်ခုနှစ်ချက်ပြန်ဟိမဝင်တာတော့မယ်အရေးကြုံတာမလို့လည်းမဆိုင်မတော့ပဲတော့ရန်ပြောလိုက်တယ်ကျွန်တော်စိတ်ပြောင်းသွားတဲ့အတွက်လည်းရော့ကျော်သူကလည်းဝမ်းသာအားရနဲ့ရန်ကုန်လိုက်ခိုင်းတာပေါ့အကိုဖိုးလေးကျွန်တော်လည်းလိုက်ချင်တယ်အော်ကျွန်တော်လည်းခေါ်ပါကိုကြီးရကျွန်တော်လည်းလိုက်ချင်တယ်ဟိုကိုသားဘာပြောလို့အေဝရက်တောင်ဘက်ကိုရောက်ဖူးချင်နေတာဗျ तू ကအေဝရက်တောင်ဘက်ကိုတက်ခဲ့တယ်ဆိုဟုတ်လားကိုကြီးကျွန်တော်လည်းတက်ကြည့်ချင်နေဗျအောင်ဖေနဲ့မဲလုံးကလည်းဝင်ပြောလာတာပေါ့။တာဝါတယောက်မဲလုံးကိုအေဝရက်တောင်ထိပ်ကိုရောက်ဖူးတယ်လို့လည်းကြောက်ဝါပြောထားတာကိုလည်းမဲလုံးကအမှန်တကယ်ထင်ပုံရတယ်။အဖေကလာမဲလုံးရာအေဝရက်တောင်သားတောင်မရောက်ခဲ့ပါဘူး။တောင်တက်မယ်ဆိုလဲအေဝရက်လိုကမ္ဘာအမြင့်ဆုံးတောင်ကိုလက်ပလာနဲ့တက်သွားလို့ဘယ်ရပါမလဲ။တာဝါကရှောက်ပြုံနေတာယုံမနေပါနဲ့။အမင်းတို့နှစ်ယောက်လိုက်ရဖို့လဲငါလည်းဆုံးဖြတ်မပြီးရဘူးကွာ။ကိုရဲဟိုတာမေးကြည့်ကွာ။ဟောဒီနှစ်ယောက်ကလည်းကိုဖိုးတရဲ့တပည့်တွေလား။အရင်တစ်ခေါက်သွားတော့တယောက်ပါတယ်ဆို။ဟော तू ကတော့မဲလုံးနဲ့ဒီတယောက်ကအောင်ဖေးတဲ့။အရင်တစ်ခေါက်ကဟိမွေနာလိုက်တဲ့လူကတော့အိမ်အောင်ကြသွားပြီကွာအကိုဖိုးတွေနဲ့တွဲပတ်တပည့်တွေဆိုတော့စိတ်ချရတာပေါ့ဗျာခေါ်ခဲ့ပါဗျာငွေကြီးပိုင်တွေလည်းစိတ်မပူနဲ့အဒါနဲ့နီးဘောရောက်ရင်စကပြန်လှုပ်ဖို့ရဲရိတ်ခါလက်နဲ့ခရမ်းဝယ်ယူဖို့ရဲလူကန်တယောက်ကတော့လိုတယ်ကိုရဲအဲ့တော့လည်းမပူပါနဲ့ကိုဖိုးတွေနီးဘောမှာစကပြန်လှုပ်နေတဲ့မြန်မာတယောက်ရှိတယ်အဲအဆက်အသွယ်လည်းများလို့မလို့တရားမဝင်ပစ္စည်းတွေကလည်းသူ့စီရတဆင်မှားလို့ရတယ်တဲ့အဲကျွန်တော်တို့သွားမဲ့ချိန်ကိုမြုံမင်းဦးကလည်းဖုံးဆက်ထားပြီးမြပြောတယ်အဒါဆိုရင်တော့ဟန်ကြတာပေါ့ကွာအဲ passport လို့ visa လျှောက်ပြီးတော့သွားမှန်နေကိုစောင့်ကြတာပေါ့ရဲကျော်သူကလည်းသူ့အဖေပျောက်ရှာပုံတော့ကျွန်တော်ကလည်းအခုမှရှီမန်းသိရတဲ့တားတယောက်အတွက်လည်းအေဝရက်တောင်အနီးကနေတစ်ချိန်ရောက်ခဲ့ဘူးတယ်မနာနာတောအုပ်စီကိုလည်းသွားရအောင်မှဖြစ်တယ်ရန်ကုန်အမြန်တက်လို့တော့လည်းနောက်3-4ခန့်မှရွာမှနေရသေးတယ်လေမဲလုံးနဲ့အောင်ဖေးတွေလည်းလိုအပ်တဲ့စာရွက်စာတမ်းတွေပြုလုပ်နေရတဲ့အတွက်ဖြစ်တယ်ကျွန်တော်ကလည်းတားလေးတယောက်ရှိတာကိုသိရတဲ့အချိန်အားစပြီးတော့စိတ်ကလည်းတမျိုးတစ်ပုံဖြစ်နေတာအများနဲ့စကားမပြောလို့အေးစည်းစည်းတယောက်ထဲနေပြီးတော့တားလေးမျက်နှာကိုပုံဖော်ကြည့်တာပေါ့ကျွန်တော်ကလည်းဗန်ဒူရာတို့တားမိနေဆိုရင်လေဘယ်စကားအစပြောရမလဲဆိုတာအဲ့ဒါအစတွေးနေတတ်တာကျွန်တော်အမူအရာတွေပြည့်ညွန်းနေရမလို့လေကျွန်တော်ဇနီးကလည်းမေးတာပေါ့အခုနေမကောင်းလို့လားလူကလည်းမှိုင်းတိုင်းတိုင်းနဲ့ဘာလို့မှလည်းစကားမပြောနေမကောင်းလည်းမဖြစ်စိတ်ညစ်စရာလည်းမရှိပါဘူးဒီတိုင်းမှာပဲညီမရေမစိုးရင်ပါနဲ့အခုထူးဆန်းနေတာတော့အမှန်ပဲဧည့်သည်လည်းပြင်းနေမှာပေါ့ဩအင်းမရဲကျော်သူကိုလည်းတာဝါတို့ထမင်းစားဖိတ်ထားကြလို့လာခေါ်သွားကြတာမလို့အေးစိစိအလုပ်ကိစ္စတွေးနေတာပါကျွန်တော်ကလည်းထုတ်ဖို့မပြဝင်းတဲ့ဝေဒနာကိုရင်ဝယ်ပိုက်ထားရတာပေါ့တခြားသူများတိမှဆိုးရည်လဲစာအုပ်လဲဖြောက်ဖြက်ပြစ်လိုက်ရတယ်လို့ကျွန်တော်အကြောင်းကိုလည်းဘယ်သူမှလည်းမတိုင်ဝင်းဘူးကျွန်တော်ဇနီးထံကနေကျွန်တော်အပြစ်ကိုဝန်ခံကြည့်ရင်စူးစမ်းကြည့်မိတယ်သူယုံကြည်မှုကိုချိုးဖောက်ပြီးတော့တခြားမိန်းမတစ်ယောက်နဲ့သားတစ်ယောက်ရနိုင်မှန်းသိရင်လဲကျွန်တော်အပြစ်ကိုလည်းဧကရိယခွင့်လွှတ်ပေးနိုင်မလားမုံတိပြီးတော့နာကြီးသွားမလားဆိုးရွားတဲ့အခြေအနေကိုလည်းကျွန်တော်မတွေ့ရဘူးဝေဒနာကိုကြိတ်မိပြီးတော့လည်းဟန်လုံနေရသည်ကလည်းပင်ပန်းဆင်းရဲပါတယ်အနည်းနဲ့လာလာကလေးတစ်ယောက်လိုချင်ခဲ့သည်ကလည်းမစိုးနိုင်သားရှိနေတာတိရသည့်အချိန်အားစပြီးတော့ကလေးတစ်ယောက်ကိုပခုံးပေါ်တင်ပျော်ရှင်စွာနဲ့တွားနေတယ်လို့လည်းအိမ်မက်ကလည်းဇက်တိုက်မက်တယ်။သားလေးရဲ့မျက်နှာကိုပုံဖော်ရင်းမရဝေဝဝါးသာရှိနေရလေ။ဗန်ဒီရွာနဲ့တူနေမလားကျွန်ုပ်နဲ့ပဲတူနေမလားတွေးမိပြန်တယ်။မဲလုံးနဲ့အောင်ဖေရဲ့ဆောင်ရွက်စာတမ်းစုံတဲ့အခါမှာတော့ရန်ကုန်ကိုတက်ပြီးတော့လည်း passport လုတ်အလဲဗီဇာလျှောက်ရန်လုတ်ကြတာပေါ့။ရဲကျော်သူတို့အိမ်ကလည်းရွှေတောင်ကြားရက်ကွက်မှာရှိတယ်။ကြီးမားလာတဲ့နှစ်ထပ်အိမ်ကျယ်ဝန်းလာတဲ့ခြံဝင်းတစ်ပင်ပန်းမန်းတို့နဲ့လည်းနေချင်းစပွဲအိမ်ပေါ့။အိမ်မားလည်းလူယုံကြီးတစ်ယောက်ကိုလည်းရောကျော်သူမရှိရင်လေအင်ကိစားဝဘကိုတာဝန်ယူစီမံခန့်ခွဲရန်တာဝန်ပေးထားတာ။ကိစားရေပြီးတာနဲ့ကျွန်တော်တို့ကိုလည်းရန်ကုန်မြို့အနှံ့ကားနဲ့လိုက်ဖို့။ဖျားဆောင်လိုက်ဖို့ပြီးတော့လည်းကုန်တိုင်များကိုလိုက်ဖို့လက်ဆောင်တွေဝယ်ပေးတာပေါ့။မဲလုံးနဲ့အောင်ဖျားလည်းရန်ကုန်မြို့ရဲ့အသည့်ဆန်းမြင်ကွင်းနေ။အယောင်သွေးဆောင်နေလာတဲ့လူတွေကိုကြည့်ပြီးပျော်နေကြတာ။ကျွန်တော်ကလည်းလိုက်ထိုက်ပြုံးနေစကားပြောနေရတော့လေ။ရင်းနေကခံစားချက်မရှိဘူးလေ။ဟိမွေနာကိုသာအမြင်ရောက်လို့လား။တလားကြော်ခန့်ဆောင်းဆောင်းအောင်မှမလို့လေကျွန်တော်တို့၃ယောက်ကနေရွာကိုပြန်လာခဲ့တာပေါ့။ရဲကျော်သူကလည်းကားကိတ်ကနေသူ့ကားနဲ့လိုက်ဖို့ရွာအပြန်လက်ဆောင်တွေပေးတယ်။အကရေးသွားမယ်ချိန်ရောက်ရင်လည်းသူအကြောင်းကြပြီမှာဖြစ်တယ်။ရောဟုတ်ပြန်ရောက်ပြီးတဲ့ချိန်မှာတော့ကျွန်တော်ကလည်းအမြန်ဆုံးခရီးထွက်ရပါစီလို့သာဆန္ဒပြုနေမိ။နေတရက်ကလည်းကုံဆုံးပါသေးဆိုပြီးဆန္ဒပြုနေတာပေါ့။ခရီးထွက်ရန်ကြောင်းမှမလို့လေအမဲထွက်ရန်တွဲအောင်ဖေနဲ့မဲလုံးကပြောတယ်။တပင်းတပင်းရဲ့အခိုင်းပေါ်မှာလည်းအပြန်တင်စားငှက်ပေါက်လေးတွေကိုမိဘနှစ်ပါးကလည်းအစာရေစာကျွေးနေတဲ့မြင်ကွင်းကလည်းကျွန်တော်ကိုသတိရစေတယ်။ဂျီပေါက်လေးတစ်ကောင်နဲ့သူ့မိခင်ဂျီမာကြီးကိုမြင်ရတဲ့အခါမှာဗန်ဒူရာနဲ့သားလေးကိုသတိရပြန်တယ်။မြင်ရတဲ့မြင်ကွင်းနဲ့လည်းကျွန်တော်သားနဲ့ပတ်သက်တဲ့စိတ်ကူးယဉ်မှုတွေဖြစ်နေတာပေါ့။အကိုကြီးဟာအမဲပြစ်ထွက်လာတာလေ300ဆက်တိုက်ရှိပြီ။ဘာတားကောင်မှလည်းမရဘူးဗျ။ခါတိုင်းဆိုရင်တားကောင်ကြီးမရရင်တောင်အသေးတကောင်တော့ရပြီ။ပြစ်တော်လည်းမထီးဘူးဗျ။ကိုကြီးစိတ်နဲ့ကိုယ်နဲ့မကတ်တာသိကြပါလေ။ဘာမှစိတ်ဆင်းရဲစရာရှိနေလို့ရင်ထဲမှာမျိုးသိမ့်ထားရလေဗျ။မျိုးသိမ့်မထားနဲ့ဗျ။ကျွန်တော်တို့ကူညီနေတာရှိရင်ကူညီမယ်။မရှိပါဘူးမဲလုံးရ။လူကလည်းနှုံးချီချီနဲ့ခုတလုံးနေရထိုင်ရတာမကောင်းဘူး။အပင်မန်းကြီးလည်းနားလိုက်လေကိုကြီး။တော်ကြဖျားနေလိမ့်မယ်။ကျွန်တော်တို့လည်းစကားမပြောတာစိတ်များဆုံးနေလာလို့တွေးကြောက်နေရတာ။မင်းတို့ဘောမှာငါလည်းစိတ်ဆိုးစရာမရှိပါဘူးအောင်ဖေရစိတ်ထဲဘာမှမတွေးကြနဲ့နောက်တနေ့မှာတော့ကျွန်ုပ်ကလည်းအမဲပြစ်မထွက်တော့ဘူးလေမဲလုံးနဲ့အောင်ဖေတို့သာသွားကြတယ်တလကျော်ခန့်လည်းအောင်ကြီးတိခန့်ဆောင်ရင်တလကျော်ခန့်အချိန်မှာတော့ရေပြာထမင်းဆိုင်ကိုလည်းရဲကျော်သူထံနေကာသမားနဲ့ကျွန်ုပ်ထံကိုလည်းစာရောက်လာခဲ့တယ်ရွာလူကြုံနဲ့လည်းကျွန်ုပ်ထံစာရောက်ပြီးဖတ်ကြည့်လိုက်တော့လည်းအခုတစ်ရက်နှစ်ရက်အတွင်း
年终员工来了人，表拉的啥皮大将，他可能没得来玩大多了不？今朝个来闹得你员工这样乱的苗，臭不差人，没弄的安排有表演，不顺利的生命来，但爱比多。今朝都来面你要穿新的嘛？今朝是你也来拿我要了的，比如来今朝面拿我收晒几年了。哦，你妈耶！来面这么面目了，讲你了呗？阿里老几看你阿达，下个下个当骗钱的呗？今朝是家长来，今朝是你也来表扬不？业绩也是个表现那个，阿可是老你妈一毛地没讲么？我不能一毛牛没留来你妈耶！一毛天嘛，阿哥你妈我他给比着，和我唯有出多的路一毛没的，一毛天嘛来玩的路我来了，牛肉来阿哥都给出多比了路被拿我几米的，阿哥心里头嘛被谁抢打多了，阿哥不嘛你妈吃到来的包龙子鱼也被切开了吧，小米家庭来帮点多钱的，这个路对应到阿哥才钱对多钱嘛的，阿哥被气被多多钱的很多变拉给玩弄。人家面前外边来，阿丹东东里呢表拉的，是你撇多来，等哪见哪不？因为呢，所有东边来叫我来，老婆阿呢，婆婆里不，你等不别来打不？谁晓得你妈耶？你妈都一弄心嘛，刚第二个阿姑白将将的嘛，送卡到嘛，没付出了，给你白玩。谁生意么你呢？喏，今朝个来谁么隆重的喽？看啥边来，这边吃来打不？今朝个来是你撇多用钱木，来从咱楼米的楼底要骗你打不？今朝叫我来不中嘛，没地道来，过来别个么隆重木嘞？哎呦，那这种的话嘞，员工来这家里的是泥包多，哎，泥包里因为让你穿了什么咯，苗棉裤、蓬衫、长衫，但是路口的密码的要拉久来哩。里因宝妈嘞，那个家大面少，对呀。泥包妈嘞，个把面上，一会儿当将嘞，个把地点那个的裤撇大包。当我当年出差的那个的裤撇皮，苗棉妈嘞，当我当年泥包妈地细腻的。橄榄棉嘞，当我当家里家的妈嘞，地细腻的包。那苗里棉妈嘞，等于那等于嘞，当我当年的家，哎棉嘞，可不为嘛。那人的手当然的手细皮了，他穿棉袄嘞，地点的冷嘞，细脚嘞。哎呀嘞，他扫路他家嘞，哎呀棉袄了不？那没有礼貌嘞，石头一碰那棉袄嘞，没得钱嘛，没得钱。这种个嘞，他看要铺的黑木为难嘞，你是从男人没有留短的嘞，搞不完的。把文件面关的嘞，眼冒金。你把人那个家不管嘞，石鼓店铺洋车就没撇的。但是伢嘞，这家的人呢，眼冒的要眼皮了嘞，哎，这种都来不内钱撇了不？男人没有要的看嘛嘞，人呢可以棉袄嘞，这羊毛棉工的掉嘞，但是伢石头皮的。哎，今朝个来干你家，咱他妈东东家东软饭呢，既然的秋路将表了不？没路呢，安排野脚都多来，今朝干呢，等那苗少的休假。六月的不上苗来，野脚都啊先备的哩。啊，苦拉的可以人的少来，野脚都啊来，我苗我难看比冻了。但是伢来今朝都穿他妈尿呢，难比阿爹要过来。不然那到欧阳泥沙上文包，泥中有阿弟来不赢，阿阳被逼了嘞。啊，今朝都可以杀人，身边来苏张被逼，阿拉来浙江的变了不？今朝都泸州啊来，头部过是来可以杀开家的。哎，这内工嘞，多太太当对对，有撇单比着，人家早呢看嘛着，得到的苦嘛拿着了不？闹着呢，人家早嘛着，马上拿到呢，你再送，这老多把他妈的靠腰开不的，哎，你也要留嘞腰开的。但是马家里家将趁他妈命嘞，这老多苦药嘛，人家带苦没将多表着嘞，小路子也来来看呢，模样呢高人一表，小腿个皮也将别嘛带苦滚背的哩，小路子也来这老多妈咪厉害呢，自家命表送你到嘞，这老个嘞拿不来了将表面当你呀。马拉那招呼讲呢，出来不的路面撇嘞，把他妈乌中皮整个的呀，暗暗比着，没命的很多吧嘞。两边呢，趁他妈面嘞，马拉那招呼提，来买路面么好大将，这能做要么抢个比着变哪家的。阿哥皮整提嘞，两边靠拉近嘞，路面么也靠拉近嘞。阿多阿边那经多不的，苦皮整用嘞，这能没命吧嘞。这边面我靠车比着他嘞，买大面嘞，那个拉家比着，这边靠地变大比着嘞，买大张变多着的。旁边人看的当面。毕业嘞，叫上江文，娘抢啥了路嘞？奖品也骗嘞，没得娘表条件骗也嘛着。大爷来嘞，这是伢嘞没见到嘞，大路人你要要嘛着，对家吧嘞。今朝这路子嘞，皮也别皮嘛，伢子吃表啥都皮着嘞，米包皮那嘛，万块成家了不？伢子有路嘞，意思，边把个打开的里啊嘞，一个一个面干巴你了。今朝路陪你伢你啥皮着？皮有下家么嘞？够破的。毛龙改改嘞，路远远哦，先多家么过夜。阿里要嘛，趁吃皮着嘞，过爷爷皮也得听我嘞，送人嘞。阿里路远远，为的那个目的。哎，开边边可以那么说呢？那伢哎，东爷老多多好的边，哎，苦多西的边。今朝路马上那到后头为难呢？啊，开开北边的，天边这边的就完了。啥么多的路，多么多的难受的，这个不完了。马上那到后呢，安改边。哎，今朝个嘞，要铺了交皮说，马上那到后也表来目的，没看蛮难么？阿龙嘞，这里有么别的呢？干啥没边？哦，不如俺爷庙里西南那里边，古铺的路不他妈多弄啊，不如俺爷庙里就个样的。别话没说呢，阿达沙阿里，路阿达过去呢，对手马拉那那边，那比着米奥个吧，打的他妈路天上看呢不透见，一个边奥个阿达沙阿曼尼来的看不的，那再来对手领路的，连长问不了的一边，这下阿达沙瑞山尼也来立马拉手内家了，姑爷爷，眼前木木冲阿弟的路阿达沙的路阳尼，路里有得比着一步走的路阳尼先来西地的，好，家长那点交钱是要吧，别别。
အပြင်ဘာကဘာလူတွေကလည်းလွယ်တကူဝင်ပြီးတော့လွယ်တကူမထွက်နိုင်လို့လေမရာနာတော့အုပ်ဆိုပြီးတော့နာမည်ဆိုးနဲ့ကြော်ကြောင်းနေတာပေါ့ကိုရဲရ။အဒါနဲ့ကိုဟုတ်တယ်။ရန်ကုန်မှာတော့သုံးနှစ်နီးပါးကလေးအတွက်လေဝေစားတချို့ရေ။ကစားစရာလေးတွေဝယ်တယ်နော်။နောက်ပြီးတော့ဆိုင်ဝင်နှန်းကောင်မလေးခဏကိုလို့ဆိုပြီးတော့လေအတိုင်းထားပြီးတော့ဆက်ချုပ်ခိုင်းနေမြန်မာဝတ်စုံတစုံ။အမျိုးသမီးဝဲဂျင်းဝမ်းဆက်တရားကိုဖိုးတရဲ့အသည့်လူတိုင်းမလေးနဲ့သူ့သားကိုပေးမလို့လား။ဟုတ်တယ်ကိုရဲ။အဲကျွန်တော်ရဲ့အသည့်သားမီးတွေအတွက်လေလက်ဆောင်ပါ။ကျွန်ုပ်ကလည်းဗန်ဒူယာနဲ့သားလေးတွေအဝေးစားသုံးဆောင်များဝယ်လာခြင်းကိုလည်းတခြားသူများအံ့ဩနေတာပေါ့ရဲကျော်သူကလည်းသူ့ရဲ့တိကျင်စိတ်ကိုမထိန်နိုင်မဲမေးလာတဲ့အမေကိုလည်းအလိုက်ထိုက်လေးဖြေလိုက်တယ်ညနဲ့လာလေးလေးအေးရလည်းပို့လာလေးလေးပေါ့ကျွန်ုပ်တို့ကလည်းမီးဘုံကိုထင်းမပြက်ဖြစ်မီးဘုံဘေးနားမှာပဲလှည့်အိတ်လိုက်ကြတယ်နောက်တနေ့မိုးလင်းတဲ့အခါမှာတော့ကျွန်ုပ်တို့လူစုကလည်းမနက်စာချက်ပြုတ်စားတော့ပြီးအထံသမားများထမ်းလာတဲ့ဝင်စီများကိုလည်းခွဲနှမ်းချတဲကြတယ်ခရီးကြမ်းမတော်ဘူးသေးတဲ့ရဲကျော်သူကလည်းငဲ့ညာတော့အဖြစ်သူ့ရဲ့သုံးဆောင်များကိုသာတဲစေပြီးကျွန်တော်တို့သုံးယောက်ကတော့စားနဲ့ရိတ်ခါနဲ့တခြားသုံးဆောင်ပစ္စည်းများကိုတဲခရီးဆက်ခဲ့တာပေါ့ရာဒီဥတုကလည်းဆူဆူထိုင်းမင်းလျက်နှင်းမြကိုများကလည်းဝေပြီးတော့လေကြီးလိုက်တဲ့မြင်ကွင်းထဲကလည်းနှင်းမြကပလာကြီးသာလွှမ်းခြုံထားသလိုရှိနေတာကျွန်တော်တို့ကလည်းအနွေးတဲ့ခေါင်းဆောင်လက်အိမ်များဝေထားသည့်တိုင်အေးလာတဲ့တန်းကိုခံရတာပေါ့သွေးပူစီရင်လည်းခြေကိုခက်သက်သက်လှမ်းမိရမှာတော့ဆယ်မီနဲ့ပုံမှန်ပြေးလိုက်လာတဲ့အခါမှာအနေရထိုင်ရတာလည်းအဆင်ပြေသွားခဲ့တယ်တနေ့ကောင်နားလိုက်သွားလိုက်နဲ့လည်းအရှိကိုခီးဆက်ကြရင်ညာပိုင်းရောက်တော့လေတေတော်တွင်းထဲကတက်ပင်းကြီးတစ်ပင်အောက်မှာမီးဖို့ပြီးတော့မီးပုံကိုလည်းဝိုင်းပတ်ပြီးတော့လေလက်ဝါးမီးကင်နေကြတာပေါ့ညနေဆောင်ခါမှာအစာရှာထွက်တဲ့ငါးဘိတ်သာကန့်ရှိမယ်တောကြောင်ကြီးတကောင်ကိုပြစ်ခတ်ရမှလဲထိမှန်သွားခဲ့တချမ်းကိုလည်းညစာဖြစ်ချက်ပြုတ်စားပြီးတော့နောက်တချမ်းကိုလည်းမီးပုံဘေးမှာတစုတ်ခင်းအသားအနေထွက်လာတဲ့အစီများကလည်းမီးပုံတွင်းထဲကိုကြာတော့လဲညှော်နယ်များထွက်တာပေါ့တစ်ပင်ကြီးကလည်းဂိုင်းခတ်များနဲ့အုံဆိုင်ပြီးတော့ဝေစားနေတာညောင်ပင်နဲ့ပုံစံဆင်တူပြီးတော့လဲတေကိုင်းမော်ကကြာလာတဲ့လမောင်းလုံးခန့်အမြင့်များကလည်းအောက်ခြေမြေပြင်ကိုလဲညောင်မိုးစိတ်တပွဲဘေးပချလေးမှာကြာဆင်းနေတာတာလဘက်မိုးစားကိုလည်းအမိုးဖြစ်ပေါ်ကနေတစ်ချက်မိုးအောက်ကနေတစ်ချက်ခင်းပြီးတော့ထိုးပေါ်မှာလဲတခြားသူများအိတ်နေတော့လဲကျွန်တော်ကတော့အိတ်မပြုတ်ကျွန်ုပ်သားကိုလည်းအမြန်ဆုံးတွေးကျင်လာပြီလေကျွန်တော်ကလည်းမီးပုံဘေးမှာထိုင်ပြီးတော့အတွေးရင်ကြောင့်မျောနေတဲ့အချိန်လှုပ်ရှားတဲ့တက်တဲ့ကိုလည်းကြားရတယ်ကြားရတဲ့တန်ကလည်းတစ်ပင်မောကနေနောက်တစ်ချိန်ကြားရတာကြောင့်နှစ်ဖူးစီးတဲ့မီးခလုတ်ကိုဖွင့်စက္ကနဲတန်တဲ့ပြစ်ခတ်ရန်အသင့်ပြင်ပြီးတော့မတ်တက်ရက်ပြီးအပင်မောကိုကြီးလိုက်တယ်အရွက်ခတ်များအုံဆိုင်နေသလိုမြူဆိုင်နေတာကြောင့်လည်းလက်နေတံမီးရောင်ကလည်းမြူနှင်းတွေကိုမထိုးပေါက်နိုင်မဲမိတိရာမှလည်းမတွေ့ရအောင်ကျွန်တော်ကလည်းအံ့ဩသွားတယ်လေတစ်ပင်ဘေးဘက်ချလေးကိုလှည့်ပတ်ကြည့်တော့လေတစ်ပင်မောကနေအတောင်ရိုက်ခတ်တံများတကွီကွီအော်တံများကလည်းစူညံစွာကြားရပြီးတော့သုံးဘိတ်သာခန့်ရှိမဲလင်းစွေကြီးများကလည်းအပင်မောကနေပြန်ဆင်းလာပြီးတော့ကင်ထားတဲ့တောကြောင်သားကိုလည်းခြိပြီးတော့လည်းလှုပ်သွားတာကျွန်ုပ်ကလည်းစိုးရိမ်သွားတယ်လေအသားစားသွေးတော့လင်းစွေများဖြစ်နိုင်ကြောင်းကိုလည်းတွေးလိုက်မိဟိုင်းကောင်လေးမင်းမထားကြအားလုံးကတနတ်တွေကြည့်ဖြစ်သားစားလင်းစွေတွေရောက်လာပြီကွကျွန်ုပ်ရဲ့သတိပေးစံဆုံးမှတော့အားလုံးကလည်းအိမ်မုံဆုံမွားနဲ့နိုးလာပြီးတော့တနတ်များကိုကောက်ကင်ပဝင်းကျင်ကိုလည်းအထိတ်လန့်ကြားနဲ့ကြည့်လာပေါ့ကြောင်သားတစ်ချမ်းကလည်းတစ်ဆက်ကန့်တွင်ထဲမှာအဆရှာမရအောင်ပျောက်သွားပြီးတော့လင်းစွေများကလည်းကျွန်ုပ်တန်ဥတီပြန်တန်းလာတော့ကျွန်ုပ်ကလည်းပြန်တန်းလာတဲ့လင်းစွေများကိုကြည9000ကုန်တဲ့ထီလည်းပြစ်ခတ်လိုက်တာပေါ့ကြည်ထပ်ပြီးမဖြစ်မီမှာပဲနောက်ထပ်ဝင်လာတဲ့လင်းဆွဲတကောင်ကိုလည်းတနတ်တင်နဲ့လွှဲရိုက်ကျွန်ုပ်ကလည်းတနတ်ကြည်ဖြစ်နေစင်မှာတော့တခြားသူများကလည်းကျွန်ုပ်ရဲ့ပက်လေမှာဝဲနေတဲ့လင်းဆွဲများကိုပြစ်ကြတယ်တနတ်ထိမှန်ပြီးမြေပေါ်ကိုပြုတ်ကျသွားတဲ့လင်းဆွဲများကိုလည်းတခြားလင်းဆွဲများကကိုက်ဖက်ပြီးစားတော့တာပေါ့တနတ်တန်လင်းဆွဲအော်တန်ပဝင်းကျင်ကလည်းစူညံ့နေတာလေရေရှည်ဆိုရင်တော့လည်းမလွယ်ကူပြီးတော့မနိုင်မဲ့အခြေအနေကဲအားလုံးထုတ်ပေါ်နေယူဒီကနေစုပ်ပြေးကိုလုပ်မယ်ဟဲ့ရေရှည်မလွယ်ဘူးကျွန်ုပ်ကလည်းအားလုံးကိုစုပ်ခွာရန်အော်ဟစ်သတိပေးတော့ကို့ထုတ်ကိုဆွဲပြီးတော့လည်းပြေးကြတာပေါ့ကျွန်တော်တို့ရဲ့ဘေးဘက်လေမှာလည်းရာထောင်ချီနေတဲ့လင်းဆွဲများကလည်းဝဲနေလူများကတန်ရမရချင်းမှာတော့အေးချမ်းလာတဲ့ရာသီဥတုတန်းကြောင့်လဲထူထဲတဲ့အဝတ်စားများဝှက်ထားတာကြောင့်လာကြိုက်တဲ့လင်းဆွဲတချို့ကလည်းအဝတ်စားများကိုသာကြိုက်မိပြီးတော့အဝတ်စားများနဲ့ချိတ်တွဲလောင်းဖြစ်တာပေါ့ကျွန်တော်တို့ကလည်းထွက်ပြေးရန်ခက်ခဲတဲ့အချိန်နေနဲ့လင်းဆွဲအုံများအလယ်မှာရောက်ရှိနေတာအချိန်နေကြလေလေခြေကုန်လက်ပန်းကလည်းကြလာလေအခုမှတော့အေးစိတ်နေတဲ့ရာသီဥတုမှာလှုပ်ရှားရတာကြောင့်သွေးပူနေကြထိုချိန်မှာထင်မှတ်မထားတဲ့ကိစ္စတခုဖြစ်လာတာပေါ့စူးရှားတဲ့လေချုံတန်းတခုကလည်းထွက်ပေါ်လာတဲ့အတူတူမိတို့လင်းရောက်များကိုလည်းတွေ့ရတယ်လူတစုကလည်းကျွန်တော်တို့နီးကိုမိတို့များကင်ဆွဲအိတ်တွင်းထဲကအမုံတချို့ကိုလည်းမီးတော့ပေါ်မှာထည့်လိုက်တော့စိမ့်ရွှေရွှေအနက်နေရှူဆိုင်မိတယ်။ရောက်လာသူများတွေကတယောက်ကလည်းကျွန်ုပ်တို့မီးဖို့ထားတဲ့မီးပုံတွေကိုထိုမုံနေဖြန့်ချတာပေါ့။လင်းစွဲများကလည်းကျွန်တော်တို့ကိုတိုက်ခိုက်ရင်မကြိုးစားတော့ပဲဝေးရအောင်ပဲတဖြည်းဖြည်းဆုတ်ခွာပြန်ဆန်းသွားတာ။ကျွန်တော်တို့ကိုလည်းလင်းစွဲများလက်ကနေကဲတင်ပေးသူကလည်းစုစုပေါင်း9ယောက်ဖြစ်တယ်။အားလုံးကလည်းအသက်40ကျော်ဝန်းကျင်အရွယ်များ။ဝါစီမြင်နဲ့ရေလုတ်ထားတဲ့တစ်ခေါက်ဆိုးထားတဲ့စောင်းချမ်းများကိုလည်းကိုယ်ပေါ်မှာလွှမ်းခြုံထားတာ။ထိုလူများကလည်းကျွန်တော်တို့ကိုကဲခတ်ဟန်နဲ့ကြည့်နေရမှာကျွန်တော်ကလည်းပြုံးပြလိုက်ပါတယ်။လူတယောက်ကလည်းကျွန်တော်တို့ကိုလှမ်းပြီးစကားပြောတယ်အိန္ဒိယစကားလားနီပေါ်စကားလားကျွန်တို့တို့အဖွဲ့မှာလည်းနားလေသူမပါတာကြောင့်အခက်တွေ့နေဟောဒုက္ခပဲသူတို့ကဘာပြောမလဲနားမလဲကျေးဇူးတင်စကားပြောချင်တာတောင်ပြောရခက်နေတာရေကျော်သူကလည်းညီးတော်ပြီးပြောတာပေါ့ဟောဘယ်တက်နိုင်မလဲကွာကဘာသုံးစကားနဲ့ဆက်သွဲပြောရမှာပေါ့ကဘာသုံးစကားကိုကြီးဖို့တည်းတက်လို့လားကိုကြီးဖို့တည်းကကဘာသုံးစကားတက်ရင်သူတို့ကတစ်ချက်လောက်ပြောပေးပြအားလုံးကျေးဇူးတင်ပါတယ်လို့အောင်ဖီနဲ့မဲလုံးကလည်းကျွန်တို့ကဘာသုံးစကားတက်တယ်ဆိုတာကိုအံ့ဩစွာနဲ့ပြောတာပေါ့အော်ငါပြောတဲ့ကဘာသုံးစကားဆိုတာလက်ဟန်ချီဟန်ပြတာကိုပြောတာလေကွာဘယ်နိုင်ငံသားမဆိုလဲတော်ယုံကိစ္စလို့တော့ပြောလို့ရပါတယ်။အော်အဟုတ်မဲ့လို့နားထောင်နေတာဗျာ။ဒါတော့ဒုက္ခကြောင့်တော့ကိုကြီးဖို့တရားလည်းနောက်နေနိုင်သေးတယ်။
အောင်ဖေးနဲ့မဲလုံးကလည်းကျွန်ုပ်နောက်ပြောင်မှန်းတီးတော့လေမျက်နှာရှုံ့မဲ့သွားတာပေါ့ရဲကျော်သူကလည်းအဟုတ်မဲ့လို့နားထောင်နေရင်ဟာသာမှန်းပြောမှန်းတီးတော့လေရီမောပြီးတော့စကားပြန်ပြောတယ်မြမလူမျိုးတွေကိုဒီမှာတွေ့ရလိမ့်မယ်လို့ထင်မှထားဘူးကဘာသုံးစကားနဲ့လည်းပြောစရာမလိုပါဘူးဗျမြမလူပြောလဲနားလေပါတယ်ပြုံးကြည့်ပြီးတော့ကျွန်ုပ်နားကိုချင်းကလာတဲ့သူကလည်းမြမစကားပြောတဲ့လူစင်းကိုကြည့်ပြီးကျွန်ုပ်တို့ကလည်းအံ့ဩတာပေါ့ဟောအကူကမြမလားဟုတ်တယ်ဒါပေမဲ့မြမပြီးမှမနေတာကြာပြီဆိုပါတော့အဟုတ်ကဲ့ထိုင်ပါဦးဗျဟိုလင်းဆွဲတွေကိုကူပြီးတော့နှိမ်နှင်းပေးတာလေကျေးဇူးတင်ပါတယ်အကိုတို့သာရောက်မလာရင်တော့ကျွန်တော်တို့အကုန်လေအခက်ကြုံရမှာဗျမြမစကားပြောတဲ့သူတယောက်ပါလာကြောင်လဲကျွန်တော်တို့ကအဆင်ပြေသွားတာပေါ့စကားတော်တော်ဝဲတော်လဲနားထောင်အောင်အဆင်ပြေပါတယ်ငါနာမည်ပေါင်လင်းလို့ခေါ်တယ်အကိုပေါင်လို့ပဲခေါ်ကြတယ်ကွာအကိုကချင်းလူမျိုးတယောက်အရင်ကတော့ဟာခါဖလန်တီးနေဘက်မှာလှည့်ပတ်သွားနေတာငါတို့လူမျိုးတွေကလည်းသိတဲ့အတိုင်းပဲလေတောင်တန်းရှိရင်ချင်းလူမျိုးရှိတယ်ဆိုတဲ့စကားအတိုင်းဤမွေနာဘက်ရောက်လာကြတာအများသောအားဖြင့်လဲမြမစကားမပြောတဲ့ကြောင်ငါအရွယ်ကောင်းတော့ကမြမပြီဘက်ကိုလှည့်ပတ်သွားတာနေမို့လဲပြောတတ်တာလေဟုတ်ကဲ့ပါကိုပေါင်းကျုံနံမေကဖိုးတေပါဒီလိုလာတဲ့အကြောင်းရင်းကလည်းဒီဟာမိတ်ဆွေတယောက်ရဲ့အဖေရလဲမရဏတော်ဟုတ်ထဲကလူရိုင်းနေဖန်းခန်းပြီးတော့တေမန်းရှင်မန်းမသိပျောက်သွားလို့မြမပြီကနေလာခဲ့ကြတာကျွန်ုပ်နဲ့ပေါင်လင်းကိုလည်းအပြန်အလှန်မိတ်ဆက်ကြတာပေါ့ချင်းလူမျိုးများလည်းမြမပြီမှာမျိုးနယ်ပေါင်း90ကျော်ရှိတယ်စကားတွေကတော့ကွဲလဲကြတယ်လေအထူးဆန်းတဲ့ရိုးရများကိုလည်းယနေ့ထက်တိတိုင်လဲလိုက်နာကြည့်သုံးနေကြတဲ့လူမျိုးညီကုံနေရမှာလဲအကိုဖြစ်သူကအကြောင်းကြောင်းကြောင့်တေသွားရင်အကိုဖြစ်သူရဲ့ဇနီးမယားကိုလဲခလေးဆယ်ယောက်ပင်ရှိစီရိုးရအရယူရတယ်။ညီဖြစ်သူမှာမိမရှိနေပါကလည်းအကိုမိမကိုလဲမယူမနေရယူရတဲ့ထူးဆန်းတဲ့ရိုးရကြီးလဲရှိတယ်။အိန္ဒိယပိုင်နက်မြေတောထဲမှာနေထိုင်တဲ့မိဆုံရန်ချင်းလူမျိုးများကိုလဲအိန္ဒိယနိုင်ငံသားဖြစ်သတ်မှတ်ပေးထားတယ်။ပေါင်လင်းတို့တော့လဲကျွန်တော်တို့ကစိတ်ပူစွာနဲ့ကြည့်နေတာပေါ့။ငါတို့ကဒီမရဏနေမြေအပြင်ဘက်မှာရွာမှာတီးပြီးနေကြတာပေါ့။မရဏတောအုပ်ထဲကိုလဲအရင်ကခြေဥတော်မလဲဘူးဟေ။အခုမဖြစ်မနေဒီတောအုပ်ထဲကိုရောက်လာတာလေငါတို့ရွာသားတချို့ပျောက်သွားလို့ကွာဒီထိရောက်လာကြတာအညာအေးစကန်းချနားနေတော့မှတနက်တန်ကြီးကြားလိုက်လို့ဘာဖြစ်တာလဲဆိုလာကြည့်တော့မင်းတို့လည်းအသားစားလင်းဆွဲတွေတိုက်ခိုက်နေတာတွေ့တာအဒီကောင်တွေကြောက်တဲ့အရွက်မှုန်နေနဲ့လည်းလင်းဆွဲတွေကိုနှင်းလိုက်တာရှေ့ဆက်သွားဖို့လည်းစိတ်ကူးမရှိပါဘူးအန်ဒီရီရောပြွနေတဲ့အပြင်ဒီနှစ်တွေမှာလည်းမကောင်းဆိုးဝါးတကောင်ပြန်ပြီးတော့နိုးထလာမယ်လို့အဆိုရှိနေတာဟိုဘလို့မကောင်းဆိုးဝါးများလဲကိုပေါင်ရဲ့ဟိုကျွန်တော်တို့နားလေးအောင်ရှင်းပြပါဦးရှင်တော်အိန္ဒိယနိုင်ငံသားစံဂျီကူပါဆိုတဲ့လူတစ်ယောက်ကလည်းအောက်လန်းစီယာတစ်ယောက်နဲ့ပေါင်းသာဝရအသက်ကိုရပြီးတော့ဆွမ်းအားကြီးမသူတစ်ယောက်ဖြစ်ဖို့အတွက်လူအသက်ဝိညာဉ်တွေးနေတယ်။နတ်ဆိုးတွေကိုရစ်ပူဇော်ဖို့လူတွေကိုဖမ်းဆီးနက္ခတ္တရာကြုံကြိုက်တဲ့အချိန်မှာလည်းရစ်ပူဇော်တယ်။နောက်ဆုံးအဆင့်ကိုရောက်ပြီးတော့လည်းရစ်ပူဇော်ဖို့လုပ်နေတဲ့နေ့ရစ်ပူဇော်ခံရတဲ့လူရဲ့ဆွေမျိုးသားချင်းတွေတတ်တာခံလို့လည်းစံဂျီကူပါရဲ့အစီမံကလည်းတဝက်တစ်ပြက်ရက်သွားခဲ့။ရုပ်ခန္ဓာတည်သွားပေမဲ့လူကလည်းတည်မသွားဘူးလေ။အဲဒါကိုလည်းနတ်ဆိုးကိုကွယ်တဲ့လူရဲမျိုးနွယ်စုကတည်တော့မိစ္ဆာနက္ခတ်ရှင်တွဲတဲ့နေ့မှာစံကြီးကူပါဝိညာဉ်ကိုခေါ်ဖို့အတွက်မိန်းကလေးတွေကိုဖမ်းပြန်တော့လေဗမ္မာသီးဆိုတဲ့မုတ်ဆိုးဥဆောင်တဲ့အဖွဲလက်ချက်နဲ့အချိန်မီတားလိုက်နိုင်တယ်ဆိုတော့စံကြီးကူပါရဲ့ဝိညာဉ်ကပြန်ပြီးတော့နိုးထခွင့်မရခဲ့ဘူးဒီဖြစ်ပျက်တည်းကလည်းဆယ်စုတစုနှစ်စုတောင်မကတော့ပါဘူးလေဒါပေမဲ့လည်းမိစ္ဆာနက္ဆိုးကိုကိုရဲ့လူရိုင်းမျိုးနွယ်စုကတော့မိစ္ဆာနက္ခတ်ရှင်တဲ့အချိန်မှာစံကြီးကူပါကိုအသက်ပြန်သွင်းဖို့ကြိုးစားကြံစည်ကြတော့မယ်အခုရွာတော်တော်များများလူတွေလည်းပျောက်ရှာရှိလာတယ်ကြည့်ရတာကတော့ဒီနှစ်ကလည်းမိစ္ဆာနက္ခတ်ရှင်တဲ့နှစ်ဖြစ်ဖို့များတယ်ကိစ္စရေမကြီးရင်လည်းလာလန်းတိုင်းလှည့်ပြန်တာအကောင်းဆုံးပဲဖို့တည်။ပေါင်လင်းကလည်းထူးဆန်းတယ်မိစ္ဆာနဲ့ဆိုကိုကိုယ်သူကြောင့်နေပြောလာတာပေါ့။ဟိုစေတနာနဲ့သတိပေးတာကျေးဇူးပါပဲကိုပေါင်ရဲ့။ကျွန်တော်တို့ဒီခီးစဉ်လာကြတဲ့အားကြုံလာမဲ့ဘေးအန္တရာယ်ကိုလည်းကြိုတွေးပြီးသားပါ။ဒီလိုမှန်းတည့်ရနေလည်းခက်ခက်ခဲခဲရောက်လာပြီးမှပြန်ဖို့တော့ရောင်လို့တော့မတွေးတော့ပါဘူး။မပြန်ဖို့စိတ်ပိုင်းပြတ်ထားတယ်ဆိုတော့လည်းသတိကိုအမြဲမပြတ်ပဲထားပါ။ငါတို့တော့တော့လိုက်အောင်မယ်ဟိ။ကံမကုန်ရင်တော့လည်းပြန်ဆုံကြအောင်ပါပေါ့။အေးသားစားလင်းဆွဲတွေထက်ရောက်လာရင်သုံးဖို့အတွက်လည်းဒီကောင်နေကြောက်တဲ့အရွက်မှုန်နေပေးခဲ့မယ်။ဟာကျေးဇူးတင်ကြောင်းလဲထပ်ပြောပြစီကိုပေါင်ရလန်ခီဘေးကင်းပါစီဗျာကျွန်တော်တို့လဲအပြန်လဲနှုတ်ဆက်ကြတာပေါ့ပေါင်လင်းကလဲအရွက်မှုန့်တထုပ်ကိုပေးပြီးတော့လဲလာလန်းတိုင်းပြန်လဲပြီးထွက်ခွာသွားတာကျွန်တော်ကလဲအိတ်မပြောတာကြောင့်လဲဆက်ပြီးမအိတ်ဖြစ်တော့ပါဘူးမိဘုံဘေးမှာဝိုင်းဖွဲ့ပြင်းနှန်းနဲ့စကားပြောဆိုနေကြတယ်ထူးဆန်းတဲ့အသားစားလင်းတို့များကြောင်းပြောကြတာပေါ့ကျွန်တော်ကလဲပထမတစ်ခေါက်လာစဉ်ကမရဏလိပ်ပြတွေ့ခဲ့တဲ့ကြောင်းညပြောပြတယ်လှပတော့လဲကြောက်စရာကောင်းတဲ့သွေးဆုံမရဏလိပ်ပြများကြောင်းကိုပြောပြလိုက်တော့အားလုံးကလဲအံ့အားသင့်မုံမလင်းမိမှာပဲမဲလုံးနဲ့အောင်ဖေးကလဲထမင်းနဲ့ရိတ်ခါကြောင်းများကိုဟင်းဟင်းဖြစ်ဆက်ပြောလိုက်ကြတာပေါ့ဒီရများပုံမှာလည်းနှင်းဆက်ကြတဲ့တဖြောက်ဖြောက်မြည်လို့အေးလွန်လာတဲ့လွန်ကဲမှုနဲ့တူမနက်ပိုင်းကလည်းမြူဆိုင်နေတယ်။အသားစားငါးများရှိတဲ့ချောင်းကိုလည်းငကိုတစ်ခေါက်ဖြက်ကူးထားတဲ့ပုံစံအတိုင်းတမင်တကောင်ရှာပြစ်ပြီးတော့လူဖြက်ကူးတဲ့ချိန်အသားတို့များကိုလည်းဟိုဘက်ဒီဘက်ပြစ်ချရင်းနဲ့ဖြက်ကူးခဲ့ကြတယ်။ကျွန်တော်တို့ခါရောက်ခဲ့မှုတဲ့အတွက်လည်းဘ ᱹ ဒူချင်းမြေနေရာကိုလည်းအလွယ်တကူကြော်ဖြက်နိုင်ခဲ့တာပေါ့။ကျွန်တော်တို့ကလည်းတဏီကုံခီးသွားရင်ညရောက်တဲ့အခါမှာတစ်တော်တွင်းထဲမှာတညစခန်းချညရောက်တော့လည်းတခြားသူများအိတ်ဆက်နေကြတော့လည်းကျွန်တော်ကလည်းအိတ်မပြောဘူးလေ။မကြခင်မှာအသားလေးကိုတွေ့ရတော့မယ်ဆိုတဲ့အသည့်နဲ့စိတ်ကလည်းတက်ကြွနေသလိုမင်းညာအသားစားလင်းစင်းများနဲ့ကြုံထားရတာကြောင့်နောက်ထပ်အန်ဒီရဲ့ရောက်လာနိုင်တဲ့အတွက်မေဖဲနဲ့လည်းစောင့်နေတာပေါ့အဝေးစီကနေဝင်းပလေးတကောင်ရဲ့ဥဒံကြားတယ်အမဲလိုက်ရင်သူ့ဖော်များကိုစူးစီးနေတဲ့အတန်ဖြစ်နိုင်ကြောင်းတွေးမိကျွန်တော်ကလည်းနဖူးစီတံမီကိုခေါင်းမှာတက်ကြည်ပြည့်ထားတဲ့တနက်ကိုကင်ပြီးတော့စကန်းချထားတာနေရာနေထွက်ဘေးဘက်ချက်တဲ့နေရာတွေကိုတစ်ပင်ပေါ်ကြည့်လိုက်မြေအောက်ကိုကြည့်လိုက်နေကြည့်နေမိမရဏတော်ဟုတ်တွင်ထဲမှာနေရာတီးရလဲအန်ဒီရလည်းနေရာပေါင်းစုံအောင်နေဝင်လာနိုင်တဲ့အတွက်ကြည့်နေရချင်းပေါ့ဖြတ်ခနဲ့ထွက်ပြေးသွားတဲ့ရေတစ်ခုကြောင့်လည်းစိတ်တွင်းထဲကနေထိတ်ခနဲ့ဖြစ်
等奶奶抽药来抽钱来着，逼多着来找亏的工，偏偏对下来讲，得变差来的。十根车样的药来这边比啊，可不一样的多百斤，这边比的可嘛，十看我变了。就这些，今朝也讲的样的，通常比木脑多了不？另外嘞，地子跟了多的路，生意来看哪嘞，么这边没得路看啥？今朝也面龙面嘞，么医院边呢，忙转几代没着。啊，今朝不跟龙看西门，你爷爷龙应天龙对呀。头家就讲了，今朝过来十根厂里样的药，下么对着。木脑以为你在家里样的安话的呀嘞，么你莫为嘛信你的？十根嘞米地呢药，药多钱么都有嘞。要要过二号院就到了，都要么来来讲话来，吃个阿贵比自家的脑穿不拉着。今朝也谁过来的，总得要个乱摸吃个你的啦。么医院边呢，你要老阴天老西药，吃两面乌地两面。贵不的，贵不的，贵。嗯，阿贝，啊，我没有表你路来想你了，阿贝，啥路的哟？啊，贵呀，阴天呢养病了，两小点的啦。十根吃的你呀，好嘛的？嗯，我没把我的吃多的哦。把路么路说说，我还没对了。哦，阿拉都没得有那边，今朝阿婆多钱路，努拉都寄来着，过一铺的地那嘛见你了。哎，把我证明的身份证寄你话里路，今朝垃圾多嘞，爸妈没对呀嘞，过一又可来的。那个设备弄嘛呗，弄比变粗了哩，哎，比着养你那么那边。俺们回来今朝那个设备比着养嘛呗，今朝地子稳了的路，搞嘛嘞，木脑以为你那嘞表工。俺们表员寄来的你嘛嘞，米王阿妈一年交嘞，没弄的也就都对呀。阿啥不他妈嘞，十根项链的要对呀的路，自家嘞变表奶奶哩。今朝个嘞，有滴也批到嘞，请你屋按二十变动得米，哎，交钱到米了不？阿伟，那车子里有多少个？等那个现在变差价，嗯，八面皮都来过一，啊，先表我前面是有个，明天多，好，八高一嘞，八高一嘞，哎，阿等么得劲，等那呢，万别叫嘿。今朝个嘞，阿伟哦，那车子苗，我看比等那呢，今朝不敢弄块细的，你你爷爷老阴天老阿的老来签约比着，等那龙江一克了个两万来赚的，等那克了个来牛窝赚比着，等那忙甩票了不？这种也别说了，人在你的土龙有天门那来的便宜呢，人对稳定的，把文件来我也不提了，数年过了。这种别来的爷爷嘞，西单给龙妈们洗的，鸡妈那的毛衣也棉龙没撇的，棉龙天门那叫嘞毛衣嘞，阿在开阳拿件大米皮皮多大嘞，宝贵大嘛对家的。哎，对呀，古龙有嘞，刘龙比着阿米呢也多嘞，那个为切的龙看洗的特别棉嘞，就别等你家来了。俺飞边没弄来吧，毛衣也勇敢露下样的，穿薄的单将，这叫弄的棉龙嘞弄了。东亚大嘞，按我那的嘛，这弄个嘞，技工嘞，提每一个古龙的嘞，提前啊提别来的。那下头苗嘞，别看人家黑的提别了，阿龙嘞，但家也是有嘞。哎，简单比着别家了不？每一个古看哪嘞，起码的讲，至少提没提嘛嘞。这弄都不过两百老百呢，三千百唯一是有月下多等家的。这弄个嘞，特别下来比着，十根下太阳的要多。但像一段嘞，一年间的快过黑比着到来的嘞。俺们嘞，米个苗不嘛，天将苗拆点，米到也是一样，这铺铺雷毛呢。啊，不露皮了嘞，过一铺的呀。好。木要了，到鸡毛帮没，龙白搞嘞，奶奶龙白鸡毛。地板来么老板呢，穿皮多了，干高呢，别忘没。贵坡的啊，阿拉木一面不露地啊那边，民工样嘞，对么带怪物呢？也叫多嘞，也没了嘞，这个没龙啊嘞，江南的江南表了不？俺皮嘞么带么怪面啊嘞，民工哦，阿里木有对嘞，今朝过来俺王庄嘞没了。阿等呢来比较地来嘞，手把着挂，木一样我牛叉比比挂，哎都是有牛比较靠你了。木一样牛十块呢，明年嘞我嘞俺皮龙牛肉嘛，牛十块呀，别多了。俺俩嘞，今年我冬在比着梅牛看俺们地上嘞，阿里面龙都拍过，别跑来哒。古老村那梅叶嘞，都可以哒，撇多瓦皮。贵坡的梅叶牛十贵呢哦，昂皮嘞贵哪位？昂皮家着把路牛没看哪嘞，哪么来着乌边？我第二期嘞，古爷爷，这里山嘞哦，牛有盘山的这梅叶嘞，牛没得的瓦叶，七叶包嘞，牛一脚臭比着，牛一腿干呢，七块叶露露，一样的臭。比牛大刚我嘞，牛十贵六在家嘞。俺牛看俺嘞大刚嘞，白马多了路没亚位呢，这未来嘞四年比。脑中脑没啥的看，全家的口白系列的牛舌棍呢？我脑袋得洗的刚刚撇棍拿来签名嘛。牛在轮里的没下来，阿勇娘比着牛舌棍下来别别多嘞，他包的也别过意。这种也撇钱结果嘞，他包帮抓的路呢，也就都的要不是阿红他撇多了不？下头面嘞 ，A 三买帮我们洗了，将自家产品表的价嘛，这种个嘞也便宜了么路 ？A 三也对比着米帮比嘛，透过脚步比着累的。脑袋里面那嘛着，他们啥倒比，其他比撒开了不？这种个嘞，人口端的家南疆单，李家端的家没分呢，身边买然后越比端的。这种路高头的皮皮呢，小了长硬了呢，脚倒硬了，当家的又要开了不？阿里当家等一片多阿妈讲嘞，这种个无伤比较，当家人问个，好，刘洋的嘿，把我生了呗，好，谁要要哪个要？他等那点心里啊，别家要，还没变呢。脚都白泥的嘛，都那个里没落来木。哎，宝妈脚毛泥嘞，生他嘞，你看来着？谁让你端里的这种西油嘞，米阿的怎样嘞？没你莫为米皮嘛，拉塞的不？再带手都嘞，拿出来米阿冻的怎样嘞？米包拉塞钱嘞，嘟嘟。当天个呢，内江面加了比，二黑伢子被比着刘洋面胜了。不白嘛嘞，胶东一面五，张三嘛点比一年加了刘洋面五嘞，对了不？今朝个嘞，李爷的别亲你哦，该开几年亲你们还蛮严密。
今朝都嘛嘞，刘丽要等那李丽报道嘞。刘艳苗嘞，艳阳苗嘞，对，阿婆爸嘛嘞，叫忙的生产了。刘艳的车都把过别的那道嘞，今朝都来对阿妹亲你哩。刘艳苗嘞，今朝都答应谁给他钱，谁还没丢包。阿个月阿弟在龙岩嘞，叫忙的票车那边，苗嘞来提样别看嘛，对家嘞。阿新潘路月的刘欧嘞，王一潘进路的婆婆找婆，今朝个嘞，车路里有么别人打来的。今朝个嘞，等那个叫嘛来不，两苗来到嘞，这车都苗嘞，今朝你就两苗打婆。今朝都嘞，谁有答应对，两行钱嘞，都多我二位表了。今朝都话嘞，谁都拉比着，今朝都是啊呢，刘艳苗嘞，老手老手嘞，两里也比着嘞。刘艳苗嘞，今朝都在找我对那个王一伯比靠到了不？今朝个嘞，恁爱到谁比多啊嘞？大批都呢对了你嘞，对嘞，谁了你嘞？请刘艳苗潘子了，看下那种谁生意多米了不？家都苗送比着嘞，高档山庄，特别也没路过嘞，今朝没路了。那他心里啊嘞，要家嘛比大嘞，老爷家嘞，今朝那个也没一百嘛，得到弄超两年嘛。对面送来大礼也没拿我，都靠老面目多钱了不？今朝个嘞，好些客人撇路也撇，叫来么些，你给到嘞？啊，苦了嘞，对大家，对大丹阳人心里并不落，对面你呀了。我当你家嘞，这边苗没几多嘞，这边苗宝妈甭管你嘞，跟他妈刘艳苗看那个特别。刘艳苗嘞，今朝中你有来东东看西面，对一边西苗干一笔钱个来也嘛着。今朝中我嘞，刘艳苗俺也比毛收银比老手多了不？刘艳第二个嘞，对一边呢，都留第二个嘞。面龙西边了嘛，今朝中阿龙哦，面那碰欧阳哪家蛮低价。今朝中也面龙苗嘞，西南北边都是的抢眼偏板我嘞。今朝中第二个抢干看比着偏板，刘艳第二是也帅可多了。刘艳苗嘞，都留你一个地嘛，属于今朝中留住嘞，面龙的为 CB 可多就蛮偏板的。但那一看交大嘞，看嘛嘞，今朝中西安的都跟多嘞，刘艳先来点转，今朝中我来先来点。今朝中杨丽的你也嘛嘞，刘金的要拍嘛干嘞，哎，得到对那嘛西吧嘞。今朝也刘苗嘞，今朝不嘛对下来转，谁一多了不？我等叔叔娃娃的嘞，这边宝贝西安的家呀喽，南极了嘞。这边宝太漂亮嘛，少他的英丽苗对呀嘞。克雷西他的眉毛一苗，克雷爱苗，刘表阿表月刘艳苗，但几月五苗啥嘞？月中刘艳苗嘞。在道后端呢，这边的边呢，因的龙子少比了嘞，因那样的出级。大爷这上呢，包的苦了道后嘛，这边妈妈因少差点嘞，别呢也跟着也拿来来把嘞。因面嘞看一看，甭压来嘞。那个因为那边单人嘞，这边面人头露下人嘞，因少人没看人嘞，人家端来呢。就你个面嘞，这边太偏呢，加了比了，这边妈妈呢留人面省了。杨总看没有，这一周嘛是脱晒比了嘞，这是因你比面后嘞，面那呢过路嘛切到他嘞，不拉到当呢留的要修嘞，留人的要管修多了不？对呀，那嘛罗嘞，刘艳苗嘞，巴拉家嘞，头路阿罗刘艳也刚上，偏来讲对来米了不？刘艳刚上嘞，今朝是有热，五娃娃二比多，内油不开干嘞，这边的库布王嘞加深了啦，阿里不开二幺多嘞，内油边边差比多，本地那边卡工里的破一点，不开太阳的深了啦，比今朝是有热了嘞，那边嘛嘞，这一身油里苗对差比多，哪能拍嘛嘞？内油越在大江的抢我，那个撇半他，都来天嘛嘞，加快可以干，米个爷爷太差了不？啊，婆姨啊嘞，今朝都露出些有腰了比，卡嘛吃他的一顿呢，越吃的苦嘞。干他嘞，这块里嘞，我特别嘞，今朝都露出来半年。啊，就明嘞，明年对了，米锅里脱脱了的，那里嘞，生水水那不。啊，婆姨啊，那啥的要偏南江，今朝过来对来的。啊，婆姨啊嘞，面龙没比着，不在这龙龙嘞，这兄弟要那边来表手呢，都表了不。啊，婆姨啊嘞，明年恁个家了嘞，刘艳刚上你有多个比着，自个边来表嘞。刘艳刚上嘞，面那自个表呢，你爹妈可成多了不？多大偏里嘞，刘艳刚上嘞，今朝都露出哦，多大面龙嘞，三级比不在干的，二表嘞。今朝的卤猪啊嘞，都罗把他这个表一嘞，把我多大穿里面嘞，拿不来那样细腻了不？看那你罗卤羊一面，我可比罗今朝的西有补了嘞。头卤我记着嘞，今朝都安好多了不？啊，讲完了头卤我着帮邻片里嘞转哩，帮邻我得要退伍的对呀，比的下头面嘞，米地里要养的地着么受难么？卤羊刚上嘞，帮邻我打卤羊把他这个嘞表了，今朝个嘞把这片拿不来，谁问啥记腻了不？帮邻我记下来嘞，卤羊这个我真没有他很丢的，啊，别人表了不？卤羊刚上嘞，这块龙嘛，今朝都穿嘛多大，能比你嘞记呢记？帮领我嘞，自个表来的。帮领我嘞，今朝都把个小男人表拿不？都个表嘞，阿达么八百，喊老表你的表蛮地大的。明朝嘞，第六元年啊，潘氏看下比了。我嘞，明年啊，你嘞，潘看下他。古帮第二天那边，啥都得要。你要搞到抽看那嘛细的，哎，那你要搞到我们那个的穿多少了？对了，新了没地方。我怕你骗你啊，来古帮的，像你要搞培养多少的？哎，我老刘祖们那个被潘看来了个，六元年表拿着，都罗哥哥嘞，那培养我，提开拿钱，老的都得细点的。阿拉讲我们嘞，那皮鸭谁做多大皮皮着？刘艳你要过得多的路标嘞。阿拉讲嘞，阿罗潘阿嘞，那是阿罗阿罗都罗哥哥嘞，那皮鸭，提开用老多的毛葫芦标牌没？刘艳刚上阿罗，都罗的对他罗谁做皮着？都罗哥哥嘞，那皮鸭是有嘞。阿罗皮鸭刘你要过包皮来的，古里边阿们老公超人咯，去年没讲到。哎，后来都罗那皮鸭哦，提开用老多啊没有路标了的，哎没有嘞，多的谁做你家？帮恁自家讲嘞，就过来安我了不？不喽，我都罗那皮鸭哦，就多提开用老米的好了。哦，今朝天呢，我恐怕要铺了哩。阿拉罗，俺俩没地铺的，都罗表达罗，都罗那皮鸭也面龙哦，提开哦，面露来露。
လူရိုင်းနတ်ဆရာလည်းပြောလာပြီဟမ်ကျွန်တော်ကလည်းညအကြုံရတဲ့မွေကြီးနဲ့အခုဖြစ်ပျက်ကိုလည်းဆက်ဆက်တွင်းနေတဲ့အခြေအနေကိုနားလည်မိလူရိုင်းများကိုကိုွယ်တီးကလည်းမွေကြီးဒီကောင်ဖြစ်မှန်သိရတာပေါ့အဲနတ်ဆရာကလည်းမွေမျက်လုံးကိုကျွန်တော်တနက်တည်းပြစ်ခတ်တဲ့ကြောင့်သိနေတယ်ကလည်းအံ့ဩစရာပဲကျုပ်ကိုညှို့ပြီးတော့စားမလို့ကြံစီနေတဲ့မွေဒီကောင်ကိုကျုပ်ပြစ်လိုက်တာသူတို့ကိုကိုွယ်တဲ့နတ်ဖျားမှလည်းမသိဘူးဗျအဲ့ဒီတော့လူရိုင်းတွေကဘာလို့ချင်တာလဲအေးလူရိုင်းကောင်းဆောင်ပြောတာကတော့အဲ့ဒီမွေကြီးကသူတို့ရဲ့ဘိုးစဉ်မောင်ဆက်ကိုကိုွယ်လာတာအဲ့ပြီးရင်လည်းအရှင်နေနဲ့ပူဇော်ပတ်တာထားတယ်လို့ပြောတာပဲမွေရလည်းသူတို့အန္တရာယ်မပြုတ်လို့တခြားသားကောင်တွေအန္တရာယ်လည်းကောက်ွယ်တယ်လို့ပြောတယ်သူတို့ပြောတာကတော့မွေကိုပြစ်ခတ်တဲ့မင်းကိုမွေစီကိုသွားခိုင်းတာပြောရရင်တော့မွေစာကြွေးတာပေါ့အဲ့တခုတော့ခွင့်ပြုချက်ပေးထားတယ်တကယ်လို့သူတို့ကိုကိုွယ်တဲ့မွေနဲ့ဖျားကိုတတ်ဖြတ်နိုင်ရင်ငါတို့အားလုံးကိုလှုပ်ပေးမယ်တဲ့တကယ်လို့မွေကိုမတတ်နိုင်ရင်တော့လည်းအားလုံးမွေစာဖြစ်ပြီပေါ့ကျွန်တော်တို့ရွာမှာလည်းတန်မာတဲ့ယောက်ျားကြီးတစ်ယောက်ရဲ့ခြေတုံးနီးပါးခန့်ရှိတဲ့ဇပတ်ကြီးမွေအရှင်ကိုလည်းခွေးများနဲ့ရှင်းလိုက်ကြတဲ့ကာလာသားများတောဆောင်တနေရမှာကျွန်တော်တို့ရောင်မှာလည်းတံမာလာတဲ့ယောက်ျားကြီးတယောက်ရဲ့ခြေတုံးနီးပါးခန့်ရှိတဲ့ဇပတ်ကြီးမွေအရှင်ကောင်ကိုလည်းခွေးများနဲ့ရှင်းလိုက်တဲ့ကာလာသားများကလည်းတောင်ဆောင်တနေရအခေါင်းပေါက်မှာရှာတွေ့ကျွန်တော်ကလည်းမဲပြစ်ပြီးပြန်လာတဲ့ချိန်ရွာသားများကလည်းရွာပြင်မှာစုယုံနေကြတာကြောင့်သူတို့ဘယ်အရာလုပ်နေကြလဲတွားကြည့်မိတော့ဇပတ်ကြီးမွေအရှင်ရဲ့ခေါင်းပိုင်းနဲ့အမိကိုလည်းကျိုးနဲ့ချီဆန့်ပြီးကျိုးမှလည်းတစ်ပင်နဲ့ချီမွေကလည်းရှေ့ကိုသွားလို့မရတယ်လို့နောက်ကိုလည်းစုံမရမွေကုံလုံးကိုလည်းကာလာသားတယောက်ကဓာတ်နဲ့ခွဲထားတဲ့အသားများကိုပြန်ပြီးတော့လည်းဆက်သွားတာလည်းတွေ့ရတယ်ဘယ်အတွက်ကြောင့်မွေကိုပိုက်ခွဲလဲမေးရမှာလူကြီးသူမများကလည်းညို့ချိုးမပြတ်သေးတဲ့ဇပကြီးမွေရဲ့အသားကပြန်ဆက်သွားတဲ့ဆိုချင်းကြောင့်ဟုတ်မဟုတ်သိလို့လားကြောင့်စမ်းနေကြခြင်းဖြစ်တယ်လေ။မွေအသားကပြန်စီတော့လဲနာကျင်မှုတံကိုခံရတဲ့အတွက်ဝိလေတဲ့ကြောင့်ကာလာသားများကိုပြောပြတဲ့အခါမှာမွေကိုတတ်လိုက်ကြ။အခုမွေစိုးကတော့ပိုပြီးတယံခတ်ခဲတယ်လေ။တို့ရမှာတော့စမိတဲ့ဇက်ကောင်တို့ရမှာတော့ကိုစမိတဲ့ဇက်ကိုကောင်းမကောင်းရွေးချယ်ခွင့်မရှိတော့။အဲအလုံးကြောင့်နိုင်တဲ့ခွင့်ကြီးကလည်းမွေကိုတတ်ရန်သာရှိတော့တာ။တတ်နိုင်မတတ်နိုင်ဆိုတာလဲကျွန်ုပ်ကြံစီစူးစမ်းမှုနဲ့ကံတရားသာစိုင်းနေ။ရွေးချယ်စရာမှမရှိတာကိုပေါင်ရဲ့။ကျွန်ုပ်မွေကြီးကိုရင်ဆိုင်ရမှာပေါ့။တခုတော့ပြောပေးဗျာ။မွေတို့ကကျွန်ုပ်တို့တတ်နိုင်ရင်ကျွန်ုပ်တို့လူစုနဲ့ကိုပေါ့လှုပ်ပေးဖို့အတွက်လည်းဂရိတာတီးပါစီလို့ပြောလိုက်။ပေါင်လင်းကလည်းလူရိုင်းဘာသာစကားနဲ့ခေါင်းဆောင်ကိုတော့ပြောတာပေါ့။လူရိုင်းခေါင်းဆောင်ကလည်းလှောင်ပြုံးပြုံးပြီးတော့ကျွန်ုပ်ကိုတစ်ချက်ကြည့်ပေါင်လင်းကလည်းပြောတယ်။အကိုဘူးတွေဖြစ်ပါမလားဗျာ။မွေတို့အသေးချာမှမြင်လိုက်ရပေမယ့်အတော်ကြီးပုံပဲ။တယောက်ထဲတက်ဖို့ကတော့မလွယ်ဘူးနော်။ဟိုကျွန်တော်တို့ကလိုက်ခဲ့လို့မရဘူးလားဗျာ။တစ်ချက်ပြောပြပါဗျာ။ကိုကြီးတယောက်ထဲဒီမွေကိုရင်ဆိုင်ဖို့မဖြစ်နိုင်ဘူး။အကိုကြီးအသက်အန္တရာယ်များတယ်ဗျာမတော်ပါနဲ့။ဟုတ်တယ်ဗျာကျွန်တော်တို့ကပါခေါ်သွား။မရဘူးဆိုလဲဒီလူရိုင်းကောင်တွေကိုအတူတူတက်ပြီးတော့ပြေးကြကြ။ရဲကြော်မဲလုံးနဲ့အောင်ဖေးကလည်းကျွန်ုပ်တို့ဆိုးရင်ဆောင်နဲ့ပြောလာတာပေါ့လူရည်နေလက်ကလှုပ်ဖို့ကလည်းဒီတနည်းပဲရှိတာမို့လို့ငါသွားရလိမ့်မယ်ဒီတိုက်ပွဲမှာငါနိုင်ရင်လည်းနိုင်မယ်ရှုံးရင်လည်းရှုံးမယ်တကယ်လို့ကြုံနိုင်သွားရင်လည်းတိုင်းထက်လုံကောင်းတာပေါ့တကယ်လို့ကြုံရှုံးသွားရင်လည်းဒီကနေလွတ်အောင်ကိုနီးကိုဟန်နဲ့ကြိုးစားတကယ်လို့လွတ်သွားရင်လည်းငါရဲ့အိတ်ထဲကမြေပုံကျန်းကိုယူလူရည်ရွာကိုရောက်အောင်သွားမြမဝစ်စုံနဲ့ခလေးဝစ်စားတွေကစားစရာတွေကိုလည်းလူရည်ကောင်းဆောင်မှလက်ထဲကိုအပ်လိုက်ပြီးတော့ကျွန်ုပ်လာမတွေ့နိုင်တာစိတ်မကောင်းဘူးလို့လည်းပြောလိုက်ပါရဲကြော်သူအဖေကိုရှာဖို့ကိုလည်းသူ့စီရနေအကူကြီးယူပြီးတော့ရှာကြလို့လည်းပြောကျင်တယ်။အာကိုဖိုးတီဖွဲ့ဗျာနမိတ်မရှိနေမှမရှိနေဘာလို့တေစကားပြောရတာလဲ။ကျွန်ုပ်ကလည်းမတော်တဆတေသွားနိုင်တာမဟုတ်လို့ရှေ့ဆက်လုံးရမယ်အလုပ်ကိုကြိုပြောထားတာပါရဲကြော်သူ။အာကိုကြီးကတေပေးအန်နေရနေမကြခဏလွတ်မြောက်တယ်လို့ကျွန်တော်ကြားဘူးပါတယ်ဗျာဒီတစ်ခါလဲလွတ်မှာပါကိုကြီးမတေးရဘူးနော်။ခလေးမဆန်တဲ့အောင်ဖေးအလကားနေမျက်ရည်မကျနဲ့ငါမကြိုက်ဘူး။အောင်ဖေးကလည်းမျက်ရည်ကျရင်ပြောလာတဲ့စကားကြောင့်ကျွန်ုပ်ကလည်းလေးတမ်းမှမှနဲ့ငေါက်လိုက်တာပေါ့။ဗန်ဒူရာတို့အသားမိတွေလည်းပစ္စည်းများကိုမဲလုံးအပ်လိုက်ကျွန်တော်မရှိခဲ့ရင်ဒီအဖွဲ့ကိုမင်းဦးဆောင်မှာမဲလို့အားလုံးပဲကျွန်တော်သွားတော့မယ်ထိုခါမှာပေါင်လင်းကလည်းလူရိုင်းကောင်းဆောင်ကတော့မင်းပြောတာသဘောတူတယ်ကွာမွေကိုတတ်နိုင်ရင်စုတောင်ချအောင်မယ်တဲ့သူတို့ကလည်းတလတလသားကောင်ရှာတဲ့အလုပ်လုပ်เสียမလို့တော့လို့ပြောတယ်ဒါပေမဲ့မွေရတဲ့တကိုးရှိတဲ့နတ်ဝင်မလို့တတ်ဖို့ဆိုတာမဖြစ်နိုင်ဘူးတဲ့သတိထားပါဖို့တီယောက်ျားပဲဗျာဒီတိုင်းတေထွားရတဲ့ဆိုင်ရင်တော့တိုက်ခိုင်ရင်နိုင်နဲ့တေသွားတာပိုကြိုက်တယ်အခွင့်ရေးပေးလို့လည်းကျေးဇူးတင်ပါတယ်မင်းစိတ်ကိုတော့သဘောကျတယ်ဖို့တီယာတကယ်လို့မင်းသာမွေကိုတတ်ပြီးပြန်လာရင်ငါမင်းနောက်ကိုလိုက်ပြီးတော့မင်းကိစ္စပြီးမြောက်အကူညီပေးမယ်။လူရိုင်းတယောက်ကလည်းကျွန်ုပ်ကိုလမ်းပြပြီးခေါ်ဆောင်သွားတာပေါ့။ကျွန်ုပ်ကလည်းတုံလုံးခြောက်ခြားမှုတွေကိုတခြားလူတွေရှေ့မှာထိန်းထားခြင်းဖြစ်ပြီးတခြားသူတွေမြင်သွားရင်လည်းသူတို့ကသွေးပြက်သွားနိုင်တာကြောင့်မနဲ့ထိန်းထားရတယ်။ပဝင်းကျင်မှာလည်းစီးနေများကြမြေပြင်မှာလည်းနှင်းများလည်းဖူးဖေးလုံနေတာပေါ့။ရေခဲတောင်နဲ့နီးကတဲ့နေရာရောက်လာပြီလို့လည်းနားလေလိုက်တယ်။ရှေ့ကနေသွားနေတဲ့လူရိုင်းကလည်းရက်တာကြောင့်ကျွန်ုပ်ကလည်းရက်လိုက်တယ်။လူရိုင်းကလည်းရှေ့ကိုလည်းညှို့ထိုးပြပါဇက်ကနေဝူဝဝပြောတာပေါ့။အဲ့ဒီနောက်ကျွန်ုပ်ကိုခြံထားခဲ့ပြီးထွက်သွားတာ။ကျွန်တော်ရောက်နေတဲ့နေရာကနေအတန်ငယ်ဝေးတဲ့ရက်မှာတော့နှင်းဖုံးနေတဲ့တောင်ကြီးနဲ့တောင်လေးတွေ့ရတယ်။အဲ့ဒီတောင်ကြီးရဲ့အောက်ခြေမှာလည်းကျယ်ဝင်းလာတဲ့လှိုင်ကူအပောက်ကိုတွေ့ရတာပေါ့။လူရဲကလည်းအဲ့ဒီအပောက်ကိုညွှန်ပြတာကြောင့်လှိုင်ကောင်းတွင်းထဲမှာမွေကြီးရှိပုံရတယ်။ကျွန်တော်ကလည်းမွေကိုရင်ဆိုင်ရန်ထွက်လာတော့လေမြည်တို့မြည်ပုံရင်ဆိုင်ရမယ်ဆိုတာမတွေ့ရသေးဘူး။မြည်တို့လောက်ကမ်းရမယ်ဆိုတာတွေးတော်ရင်နဲ့အစာနဲ့မြားပြီးထောင်ရန်စိတ်ကူးလိုက်တယ်။အစာလိုအပ်တဲ့အတွက်လည်းအစာရှာရန်အတွက်လည်းတော်တွင်နဲ့လှည့်ပယ်ပြီးတော့တမင်တောက်ကိုတွေ့လာကြောင့်လည်းတမင်တကောင်ပြစ်။တမင်ကိုပြစ်ခတ်ပြီးတဲ့အခါဂူအခြေအနေကိုလေးလာကဲခတ်ကြည့်တော့လေကူကတစ်ဖက်မှာရှိတဲ့တစ်ဖက်တစ်ချက်မှာပေါင်လုံးခန့်ရှိတဲ့တစ်ပင်များတွေ့ရတယ်။ခိုင်ခန့်တဲ့နွယ်ကျိုးရှိကိုလည်းရှာတာပေါ့။နွယ်ကျိုးရှိရတဲ့အခါမှာလည်းဂူပေါဝါကိုသတိထားပြီးအနေငယ်ဝင်ကြည့်။ပုတ်အပ်ပြီးတော့နန်းစုံနေတဲ့အနံ့များလည်းမခံမရက်နိုင်အောင်ရတယ်လေ။ကျွန်တော်ကလည်းဂူပြင်းကိုပြန်ထွက်ပြီးတော့
กูไปยาเต็มหม้อแต่บีต่อไล่ทำยาวเนี่ยแหละไก่ไข่ยาวพี่ไปไล่อ่ะเป็นยังไงจู่ๆเดี๋ยวเป็นหม้อไปเปลี่ยวเปลี่ยวเนี่ยเป็นหม้อลูกต้องยงเนี่ยมาจู่ไหนเนี่ยเป็นหม้อพี่ยามาหรอเป็นพี่ยาวแต่เด็กเชยเป็นยังไงลุยเอลีเนี่ยเลยเอากูไก่หนูจ้าละรับบ่จะน้องก็เลยเป็นพี่ยามาหน่วยจู่ๆจะเอาชีวิตเลยหน่วยจู่มาแต่ท่าเลยขั้วดีตัวช่างเลยหม้อเชยเนี่ยตัวเล็กคนเลยแต่ถ้าขั้วดาวเลยแต่เมื่อตีน้ำมาท
nene. Jono kalau hang ni dia wanai guru, ada jauh tu suhu habis dolai, jinai miobi, wanai gupi lagi dapat. Ayi dia kalau pulau dulu, esok dia lihat lagi takkan muzak. Luar le meja biro, kaki tuang cahni. Jika yang itu dulu, esok sabtu ni bili. Mui ye lusa mule kuti menjadi. Ho, tukang biok terdah jalan ni jono kalau yang ni dia ni yang ni siu nengai bi. Tukang siu le nampu dia mi pun jiro, mian le mian guan jalan, tena mahu bi masuk mi bi jang an dua mi. Kalau kita ni yang le sini mian tu cahni dia bi, kalau wia le nengai lona jang le, mui uti sama miao le. Aku lalu mengenai yang lain ni kan ni ramu lo, bukan jenis yang lain senyap sama ni. Kau kan awal bayar, mulai kau pih dale, apa kau bayar ni ya ni, kau ni sabi dale. Kau tiada le lu yau jadi yau ya bungsen. Lu kan aku suruh dale, ni nane kau lama le, mulai ye biar lu pih ni dale. Kau masih le sebab ni le, mulai kau ni le mian pih ni jadi lu syarat tau ni. Tadar jinai mian pih dan biu bi, pasal kau ni apa asuhan cawang le tu ya. Ni ni ye ni le mian lontar pih dasi biar cah merap gule, mian tu ya uli. Cina biar le mian lontar pih kau le kau dah biar, mulai mian ti jadi. Tu kalau ini apa yang utara ini babi lencu ya malu apa yang lain tapi bermi. Jono kalau cahaya sahino benda ini mungkin aku apa orang oleh tanah ini cahaya bermi. Mianon tu fakuh tapi kalau misu bagalah jono tu kau ye sih ni dole kau lalu yang ni dole bi kau matau. Jono ya bercakap kalau mungkin ni bagu timah bi mampi dan tua dah dah sih ni apa yang lencu lah. Jono kalau mungkin aku long tanah ni nanti bi lagi mah nanti long ti dole tanah ti ni ya ni dah ya le kena dua mah dah biasa. Mui ya le, tanah bihak ini ya memang terbawa dari tuan. Sebab ni ramai nak guna lebih cewu deh ya biar. Tukang ini jual ni lada bihak deh mui ya le, jenuh nak guna lagi lari adanya jahat. Jenuh kalau le terdor ni ane ada lupa. Kui mian itu yau kiri le, kui mian u pihak bihak ni ane mui ya le jenuh guna lagi mido le. Nau bihak sobi ram pihak ni nama lu siul le biar. Sini awak cuma le jaga bihak sini biar, jenuh sah biar dah ne. Luar le siul caw biar, sini pada bangun le biar le apa. Kau yang tak biar, awak cuma jaga bihak u memang macam cerai mido. Jika ni dah jika ini dikupas jauh, apa yang jemian dah pihak jika ni jauh dia. Jangan kau lekang dulu ni macam si Wen lah, apa? Lewat le jodoh biro mata jelah bi, mabi luar apa? Cium teh, cium sah dua lagi. Nak kau ni dah jalan leh jadi do, luka nak gua apa? Tang ni, awak mui ye kolong luar ni milang ni, mui ye le tu ya. Jangan kau le tengah gua mui teh, lanchi mui ye le doa siung bi na po. Kau le pihak jemian ni lah, pertama jemian lu bi kan tar le doa le, teman bi kan mau jodoh kau gua ni punya. Jono ya bicara kalau mui itu bicara cemah bule, mui ya si jaga bingu si dan bido tercah bilai. Mau deh lai tercah bilai ni sama bicara apa? Mui ya le si dua lawan ni naku nengen sok dua apa? Jono kalau jiko ni si mana ni bicara naku bila bido si uyaru mau si ni show day dua lai. Jono bilai deh si dua lawan mui ya le tenan ni bicara thale jibi ada awal le. Tu kalau ini pemi jamaroh mangkui ke tu ajaun jamya bola ke? Jika bila aku bido mui ya le jire u bicara dua apa? Jono kalau jika ajaun jamya lusi ni uyaru show day le. Asing di dalam kamera mata ia biro narojin show day le sini. Mula le jireh ubi jauh dua bilik, pianda lara ulai matu ya. Jono kalau jireh biro lepas ni tuhui, jono ya siya jireh biro le lepas tuhui bi tuala. Karena jamaro tuh bawa ni mui kau ini tuala le. Adi naku karena lulu ni bi tuala. Mula le ubi jauh dua le jireh biro aw jigu biro jono siya aw gula jen pih. Jono kalau kacung dua bilik, naku le semua ya si dua mian le sini. Mui ya golong le mosa dua tuan biro, tanah ni tercah biro le jireh biro pentan cak. Jika bingung le, tenar deh ne, si ne sah biro, tau bi ayu bi, naku le si ne yuisha tuan ni, naku si ne yuini ya si muiyu le, tenar ne tercep bi, muiyu le jenuh tengu, lima tuan ne yuisha ni apa, jenuh kau le tebe lon ni kan ni le si ne mui yau ni bi, jenuh kau le mui yau ni le si ne jau le, jau ni tuan dulu muiyu le tunggu ne jatuh apa, jenuh kau le muiyu dulu le kau ni u, muiyu tungca, muiyu naku le mui longsi le si ne biro tenar mau ne, suai cale, kau kau tau ma biro tenar jia le mui long taya ti mana apa. Mui ale najin doa pih biro, mami masan le doa mami pih ni. Wen boleh mian ale mui ni jenuh ye type boh cini sangji jahan dua le. Mui mian longkan dah mami tiran le naoh doa la. Kau tak pih le wen boleh ale yesong biro amio wen sebi lekane kongcua. Mian longkan ni le mui ale amio yang kah biro tu misiya bagu le mami masan le. Lainnya pan le banyak jin ni. Sangat kongkan si le wen boleh mian ale mian kah mui mau bantu ye jin biro dapo. Jenuh kah le wen boleh mian jang le kan kau cuma zaman le kuih di sini jalan pih le. Mui mian longu pih kah le. 我在我开门了嘞，文不里面嘞，没有来人，强强的家很丢的。
Jangan kau lemu itu sahwi le nyak le ya, wembeli ada mian ujar. Aku yang mata itu mata gay jajan pilihan tu barai. Mewu le wembeli mian, cawang mian di jajan le, di cawang mian pilihan. Wembeli oke ya, wembeli show le, mewu ya, new ubi lo, pan ubi sah tau tuar le tuar le pilihan ni. Ni dah wembeli dia le mewu tu ubi lo, kau ngaji dia ni. Tu lo le dekat ni, salang ni ya cemio mah, luda mian ubi, tak kayat jar. Mewu ya, mian ni le susah le, ani mian le cemio si dia le, kau mahu mewu dili le bau nai ubi. Kau mahu mewu dili le bau biro, tinai ni abis, kulo mah jepan ni le, laga le pan cawang ni dia le. When we are more let a pago cayenne, a tabio dobido, so a miale, lama, siwen needed a tanning pinnapo. Diganimale, agon caibido, kedor. When we miale, token you, laluma camene, moitan, conway. Yayania, le panso caibido, a dadi miale, don't like badwater. When we oh yeah, let's a jungle canago, a damia badwara, oh. A lama le, when we dig on trailing pinnied, moiale. Paluma le, madana mene, go let him ya, leja dorabo. When we miale, dodarjine, moia gulo, a damia, caipe, sir. มวยอะไรรอดจีมันพี่นั่นเนี่ยบลูมาเลยไม่ได้ไหนมึงเลยฉันนั่นแหละตาเพศสาระแค่นี้ครับข้าจะอยู่อะไรน่าด้อยมือลูกกูรู้ว่าเนี่ยพี่มาเท่าไหร่เนาะแต่เว้ยมาในยาสีตัวเดียวมึงเปลี่ยนอะไรมวยดาวเลยใกล้เพศสาวตัวเองว่าตัวเลยข้ามาเราคงอยู่กันจ้าจ้าอู้จ้าเว้ยเปลี่ยนอะไรเปลี่ยนงานนี้ใช่ไหมจะนึกกูใส่จีรับบ่เว้ยเปลี่ยนอะไรเนี่ยพี่เรามาสู้ยินอาจารย์แต่นั่นกูเต็มยันท่าตัวเลยเว้ยเปลี่ยนกองสองเราจะนู้นเนี
外卖队的牛酒撇出来嘛，人家多了不？没人家多了呢，刚么没来的了，人家多给。我不来十来个，我啥啥都来，没有乱几了讲，都我就看他够那里。哎，今天过来的拍干我多，我这龙我可不要来，偏我抢。没有来宾我站在里边比着，看他过来拍出来的。刚买没里面我们提前来，投资里他落了不？谁起来就来，谁来提名，谁站来的？刚别来宾的压力来，我就头顿比的看嘛。没刚三年的我龙我谈留言是干需要变了给。今天过来门那人呢，伢们去生意门那领养密码了，留言是看我要去给了不？哎，留言的嘛。刘洋跟他妈妈来，他没碰壁着，让你的镜头过对了，东靠吃壁着，这又弄啊，米着过钱呢，冷了过钱呢，这边没啊，你别看人，这边拉架的，镜头过来，煤钢抽水查的，天哪的，我弄来，这边你家的煤过来嘛，抽水来着，俺我叫人，我黑他妈来，刘洋妈天的，现在来了不？刘洋妈来，这边没啊，你是没没呢，煤钢别过来塞机，俺老来没干问问的，镜头过来，煤钢别塞查的，你呀嘛，没得烟你了不？镜头前两天一个电视被给的是哪里了？某所破店呢，领导呢乱报名，说的在哪里也把他妈外面骗跑了，看没有？然后把一百年嘛嘞，不如随便找个江面里呢，冲了电视背面说了，上面看上哪些阿比家帮，看没有？哪些阿比家的也不得没有阿龙嘞，土匪节奏点西巴嘞，看没有？